ကျမ်းစာအသူအသူကဖတ်ရအောင်ဟာလေလုယာအမေဒီနေ့ကျွန်တော်တို့မဿဲကိုကျွန်တော်တို့ကြည့်ရအောင်ဝေါဒီနေ့ဒီနေရာမှာလာတဲ့သူတွေယနေ့သင်ဟာ something different ဖြစ်တော်မယ်ဟာလေလုယာ Facebook မှာပါဝင်တဲ့သူလည်းအပြောင်းလဲဖြစ်တော်မယ် Woo hallelujah နိုးထမှုတွေဖြစ်နေပြီအမေကဲကျမတို့သူတို့ကကျမ်းစာဖတ်ရအောင်မဿဲအခန်းကြီး25အငယ်14ကိုကျမတို့သူတို့ကဖတ်ရအောင်14ကနေကျမဒီ second ထိပေါ့နော်ကျမတို့သူတို့ကဖတ်စေချင်တာဖြစ်တယ်သူကဖတ်ရအောင်တင်းနဲ့တုံးဥပမာကလူတဦးဒီအချားတော့ပြီတော့သွားမိဟုအကြံရှိ၍လဲမိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအပ်ပေ၏သူတို့ဒီအတိအတိအစွမ်းတတိရှိသည့်အတိုင်းသူ၌ငွေအခွက်50သူ၌အခွက်20သူ၌အခွက်30တို့ကိုချက်ချင်းတွားလေ၏အခွက်50ကိုခံတော်တူသည်တွား၍ကုံတွယ်ချင်းကိုပြုတ်တဖြစ်အခြားသောအခွက်50ကိုအမျက်ရလေ၏ထို့နည်းတူအခွက်20ကိုခံတော်တူသည်လည်းအခြားသောအခွက်20ကိုအမျက်ရလေ၏အခွက်တဆေကိုခံတော်တူမူကားတွား၍မြေတွင်း၌တူပြီးလင်အရှင်ဤငွေကိုဝတ်ထားလေ၏ Okay ဖတ်တော်ရချင်ဖျက်ရှက်ထူကောင်းကြီးပေးပါစေ Hallelujah ဒီနေရာမှာဒီနေရာမှာဒီကျမ်းစာကျမလည်းပုံမှန်လည်းဖတ်ပါတယ်เนาะဒါပေမဲ့ဒီတစ်ခါဘုရားသခင်ဖွင့်ပြတဲ့အရာကအယံကိုထူချတာဖြစ်တယ်ဒီနေရာမှာဘာတွေ့ရလဲဆိုရင်ဘုရားသခင်ကဒီဥပမာကိုပြောပြတာကယေရှုဖြစ်တယ်ယေရှုကသူပြောတယ်ဒီဥပမာကိုသူဘာပြောလဲဆိုတော့တစ်ခါကားတယ်လူတစ်ယောက်ကားတယ်เนาะဒီနေရာမှာဘာရေးထားဆိုတော့မိမိပြည်ကနေအခြားပြည်ကိုသွားမယ်ဆိုပြီးမှတဲ့သူ့ရဲ့ငယ်သားတွေပေါ့เนาะမိမိငယ်သားတွေကိုခေါ်ပြီးမှတဲ့မိမိအဥ္စာကိုအပ်တယ်တဲ့ပြောမယ်ဆိုရင်ဖယားတခင်ကလူတိုင်းလူတိုင်းကိုယနေ့အပ်တဲ့အရာရှိတာဖြစ်တယ်။တင့်ကိုဖယားတခင်အနန္တရအရာရှိတယ်။ကျမ်းစာထဲမှာပါရေးထားဆိုသူတို့ဒီအတိအတိအစွမ်းတတိရှိတဲ့အတိုင်းနဲ့ပြောကြည့်အောင်အစွမ်းတတိရှိတဲ့အတိုင်းအစွမ်းတတိရှိတဲ့အတိုင်းဘာပြောလဲဆိုအစွမ်းတတိရှိတဲ့ဖယားတခင်ကတချို့ကို50ပေးတယ်တချို့ကို20ပေးတယ်တချို့ကို30ပေးထားတယ်တဲ့ဒီထဲမှာကျမယုံကြည်တယ်လားတဲ့တို့အားလုံးတော့ဖခင်50စီပေးထားတယ်ဟာလေလုယာအာမင်ယနေ့မိတ်ဆွေဖခင်နဲ့တင်တွေးတဲ့လူကတော့ပူရမယ်ကွာအာမင်ဘယ်နည်းအားလို့လက်ခံလဲဟာလေလုယာအာမင်ကျမလည်းလို့ယုံကြည်ဖခင်နဲ့တွေးတဲ့လူကတော့50ပဲအာမင်ဖခင်မသိတဲ့လူက30နဲ့20ရလိမ့်မယ်Hallelujah. Amen. ဒီနေရာမှာအခွက်50ပေးတယ်အခွက်20ပေးတယ်30ပေးတယ်တဲ့အမှယန်ထူးဆန်းတဲ့ຢာကလေဒီနေရာမှာစပြီစပြီเนาะဒီနေရာမှာကျမအနှစ်တွေပြောတော့မယ်ဟုတ်လားဒီနေရာမှာရေးထားတယ် Hallelujah. Amen. เนาะဒီနေရာမှာဗာရေးထားတယ်ဆိုတူနိုင်တယ်ဗာဖြစ်လဲဆိုရင်အခွက်50ပေးတဲ့လူကတဲ့ဗာလို့လဲဆိုရင်အောက်မှာအကျန်းစာမှာဗာရေးထားလဲဆိုရင်အခွက်50ကိုခံတော်တူတွားရကုံတွယ်ချင်းကိုပြုတ်တဖြစ်တယ်ပြောကြည့်အောင်ကုံတွယ်ချင်းချစ်ချစ်ပြောအောင်ကုံတွယ်ချင်းဒီနေ့မှာစီးပွားရေးအကြောင်းပြောမှာတော့မဟုတ်ဒါမဲ့လည်းကျမပြောဖယားတခင်တင့်ကိုပေးထားတဲ့အစွမ်းတတ္တိကိုတင့်ကုံတွယ်ဖို့လိုတယ်ဟာလေလုယာဖယားတခင်ကျမတို့ပေးထားတဲ့စွမ်းတတ္တိကိုကျမတို့ကုံမတွယ်ဘူးဆိုရင်တင့်ရဲ့ကုံကတိုးသွားလိမ့်မယ်တင်ကိုဖျားခင်ပေးထားတဲ့နော်အစွမ်းတတိတွေကပုတ်တိုးသွားလိမ့်မယ် expire ဖြစ်သွားလိမ့်မယ်ဟာကျမဟိုတလောကအစာရှောင်တော့ကျမကအစာတောက်တွေဝယ်ထားတာဟိုရေခဲတက်တာမှထည့်ထားတာလေမေ့ပြီးမှကျမလည်းအစာရှောင်နေသူများကလည်းမပေးမီအပေါ်ထက်မှာဆိုတော့တိတ်ပြီးမှဖွင့်လေးဖွင့်တာမရှိဆိုတော့ရက်40လဲရှောင်ရောဘီဒိုအပေါ်ကဘီဒိုဖွင့်ကြည့်တော့အစာတောက်တွေနော်အကုန်လုံးပြစ်လိုက်ရတယ်ဝဆိုစားလို့မရတော့နော် expire ဖြစ်သွားတယ်အဲ့ဆိုကျမဘာကိုပြောပြချင်လဲဖယားတခင်ကကျမတို့ပေးထားတဲ့အစွမ်းတတိကိုကျမတို့ကုံမတွယ်ဘူးဆိုရင် expire ဖြစ်သွားလိမ့်မယ်ကုံမတွယ်ဘူးဆိုရင်အားလုံးကပြောမယ်ဆိုတော့တုံးသွားလိမ့်မယ်အာမင်ဒါကြောင့်မိတ်ဆွေဒီနေ့တင်းနဲ့ကျမတို့ဖယားတခင်ပေးထားတဲ့အစွမ်းတတိကိုကုံတွယ်ပါ hallelujah အာမင်ကုံတွယ်ခြင်းနဲ့ပတ်သက်ပြီးမှကျမဒီနေ့မှာပြောပြချင်တယ် hallelujah အာမင်Wow! Hallelujah! Amen! ဒီနေရာမှာမိတ်ဆွေကျမတို့ဖယားတခင်ကလည်းအစွမ်းတတိကိုစီပေးထားတဲ့ဖယားတခင်ဖြစ်တယ်။တချို့တွေကိုတချင်းစုံနိုင်တဲ့သူဖြစ်တယ်။တချို့တွေကိုတော့တီထွင်နိုင်တဲ့သူဖြစ်တယ်။တချို့တွေကပြည့်စည်တဲ့အရာကိုပြင်နိုင်တယ်။
Hallelujah. Amen. The truth is, you are not going to Woo-hoo! Hallelujah. Amen. The truth is, you are not going to be able to do it. You are not going to be able to do it. The truth is, you are not going to be able to do it. The truth is, you are not going to be able to do it. The truth is, you are not going to be able to do it. The truth is, you are not going to be able to do it. The Area Swansa, tomorrow Palo Yamle, Natana Senema, go to Ayame. Hallelujah. Amen. You didn't make sweet, then at tomorrow Piarica, go to a sitina. Hallelujah. May sweet, you know, a quangas and a quangas, a pilabo piano, she there. Hallelujah. That's on tomorrow Palama, go to Ayame, Nilan, and Dinitima Piobiama, Pieta. Hallelujah. Amen. Piro chuma pyo pya chin ne. Tin o phaya khe a swan pay thar ya le chuma di ni pyo pya ma. Ta kha ga chuma ro ga phaya khe chuma ro pay thar a swan tati ko chuma ro ma ti de kha ma. Yin ne chuma ro song song ya da phit de. Haw la. Am so ro di di ni ma chuma bdu a chang o patat pi ma chuma adhika pyo chin so mo shi a chang o chuma pyo chin ne. Hallelujah. Amen. Mo shi ko chuma ro chi yaung thwa myaw ya khan ji le ko twa ya. Hallelujah. Shakaraba city. แกทั่วเมียกันจีเลก็จมรุตรุกว่าผัดจีเอาติกะนี่จมอังเหลีที่กูจมอิญซงผัดสิฉินน่ะဖြစ်တယ်တွေ့ပြီလားโอเคအားလုံးအတူတူကချစ်ချစ်လေးဖတ်ရအောင်တင်းနဲ့တုံမောရှိကလည်းထိုးတူတို့ဒီအကျွန်ုပ်ကိုမယုံအကျွန်ုပ်စကားကိုနားမထောင်မဲနေ၍ထာဝရဖျားဒီတင့်အားထင်ရှားတော်မမူဘူးဆိုကြပါလိမ့်မည်ဟုပြန်လျှောက်လေဤထာဝရဖျားကလည်းတင်းဤလက်၌အဘယ်အရာရှိသနည်းဟုမေးတော်မူလေလန်တန်ရှိပါသည်ဟုရှောက်၏မြေပေါ်မှာပစ
ဒီနေရာမှာဘာတွေ့ရလဲဆိုဖယားတခင်ကလူတိုင်းလူတိုင်းလက်မှာမတူညီတဲ့အစွမ်းစားပေးထားတယ်။ဟာလေလုယာကိုလက်ကိုကိုပြန်ကြည့်ပါဦး။သင်ရဲ့လက်ဟာအစွမ်းတတိရှိတဲ့လက်ဖြစ်တယ်။ဟာလေလုယာကျမတို့တခါခါသင်တဲ့ဒီလက်ကတပြက်စီလဲဖို့ဟင်းချက်ဖို့လောက်ပဲမဟုတ်ဘူး။ဒီလက်ကယနေ့ something different ။ဟာလေလုယာယနေ့မိတ်ဆွေဒီမှာမောရှိကနှစ်ပေါင်းများစွာသူပါလောက်လာလေတိုးပဲထိန်းလာတာသူကိုင်နေရာကလန်တန်ဖယားတခင်ကရေလေတင့်မှာရှိတဲ့ရာနဲ့တင့်ကိုကဘာကျော်စေနိုင်တယ်အာမင်တင့်ကိုပေးထားတဲ့အစွမ်းတတိနဲ့တင့်ကိုဖယားတခင်ကဘာကိုထောက်ပြခြင်းနဲ့အာမင်ဒါကိုကျမတို့သိရမှာဖြစ်တယ်ဟာလေလုယာကျမ်းစာထဲမှာကျမထပ်ဖက်ခြင်းထပ်ဖက်စေခြင်းနေတယ်နော်ယနေ့တရားသူကြီးမဆာတွားရအောင်တရားသူကြီးမဆာခန်းကြီး၃အငယ်31ကိုကြည့်အောင်တရားသူကြီးမဆာခန်းကြီး၃အငယ်31 Okay သူတို့ကဖတ်ရအောင်တင်းနဲ့သုံးအေဟူဒာနောက်မှာအာဒတ်တာရှန်ဂါပေါ်ထွင်း၍ဒုတ်ချွန်နှင့်ဖလက်တိလူ600တို့ကိုတတ်သဖြင့်အစ်တရအမျိုးသားတို့ကိုကယ်လွတ်လေ၏တဲ့ဒီမှာသူ့ရဲ့ဒီမှာပြောမယ်ဆိုရင်ရှန်ဂါနော်ရှန်ဂါဆိုတဲ့လူတယောက်ကတဲ့ဘာဖြစ်လဲသူကိုင်နေရပါလဲဘာလဲကြည်ကြည်လေးပြောအောင်ဘာလို့ဒုတ်ချွန်ဟာလေလုယာသူကတနတ်တွေကိုင်နေတာမဟုတ်เนาะလောင်စာဟောဘာလဲဒီဒုတ်ချွန်တွေကိုင်နေတာမဟုတ်သူကိုင်နေရကဘာလဲဒုတ်ချွန်လေးတစ်ခုပဲကိုင်တာအဲ့ဒါနဲ့လူပနေရတက်လိုက်လဲဖလက်တိလူ600ကိုတက်တယ်တဲ့ဟာလေလုယာဒီနေရာမှာဖယားတခင်ကတင်လက်မှာရှိတဲ့အစွမ်းစားနဲ့ရန်တူကိုနိုင်နိုင်တယ်။တင်လက်တဲ့စွမ်းစားနဲ့တင်းရဲ့လူမျိုးတွေကိုကယ်တင်နိုင်တယ်။တင်မှာဖယားတခင်ပေးတဲ့စွမ်းစားနဲ့ကဘာကိုပြောင်းလဲလို့လို့ရတယ်။ဟာလေလုယာ။ယနေ့ဒီကျမ်းစာထဲမှာဒီကျမ်းစာကိုကျွန်မကြည့်တဲ့အခါမှာဒီလူကအရန်ထူးဆန်းတဲ့ရှန်ဂါဆိုတဲ့လူတယောက်ကဒုတ်ချုံလေးကိုင်ပြီးအစ်ဒရလူမျိုးတွေကိုဖလက်တီလက်ထဲကနေကယ်တင်ခဲ့တာဖြစ်တယ်။တင်ရလက်ဟာတင်မိသားစုကဲတင်နိုင်တယ်။တင်ရလက်ကမိသားစုပေါင်းများစွာကိုကျွေးမွေးနိုင်တယ်။ဟာလေလုယာတင်ရလက်ကတင်ရနိုင်ငံကိုကောင်းချီးဖြစ်စေနိုင်တယ်။ဒါကြောင့်မိတ်ဆွေတင်လက်ကတကိုးပါတယ်။
Hallelujah. Amen. ဒီနေ့တရားသူကြီးမဆာနောက်တစ်ခုကျမတို့ကြည့်အောင်တရားသူကြီးမဆာထဲမှာရှန်ဆောင်အကြောင်းကြည့်အောင် Come on. လာမယ်လာမယ်ပိုကောင်းတာတွေလာအောင်မယ် Hallelujah. ကျမ်းစာမှာကျမတို့ထပ်ကြည့်အောင်ကျမတို့ဒီနေရာမှာဘသူအကြောင်းကျမတို့ရှန်ဆောင်အကြောင်းကျမတို့ကြည့်အောင် AK တရားသူကြီးမဆာခန်းကြီး55ငယ်55ဒီကျမ်းစာအားလုံးလည်းသိပြီးသားဖြစ်တယ်ပေါ့နော်တရားသူကြီးမဆာခန်းကြီး55အငယ်55ကိုကျွန်တော်တို့ကြည့်ရအောင်သူဒီလေမိမိရိုးလက်ဖြစ်တခါပြန်ဖတ်ရအောင်သူပြန်အောင်တင်းနဲ့တော့သူဒီလေမိမိရိုးလက်နဲ့ကိုတွေ့၍ကာယူပြီးလင်လူတစ်ထောင်တို့ကိုတတ်လေဤတဲ့ဒီနေရာမှာရှေဆောင်ငါပါကိုင်းနေမိမေယောဟာလေလုယာပြောမယ်ဆိုရင်သရိစံတကောင်တည်သွားတာတော့ပြောမယ်အယိုးအကြံခဲ့တာဒီလိုမျိုးပေါ့နော်မိမေယောဆိုဒီသူ့ရဲ့ဒီနာအယိုးနေမှာပေါ့လေနော်အဲ့ဒါနဲ့ဘာဖြစ်လဲဖလတီလူပနေအောင်လဲတထောင်ကိုတတ်နိုင်တာဖြစ်တယ်မိတ်ဆွေဒီလန်ကဘလောက်ထိပါဝါဖြစ်လဲဆိုတာကြည့်ပါလူတထောင်ကိုတတ်နိုင်တဲ့အစွမ်းစားတင်းရဲ့လက်ထဲမှာဖျားပေးပြီးတာဖြစ်တယ်လူတဆောင်ကိုတက်လိုက်တာလကားတက်တာမဟုတ်တော့ရှန်ဆောင်ကဖိလစ်တီးလူတွေကိုတက်တာဣသရေလလူမျိုးတွေဖျားတကယ်သူ့သားသမီးကိုကယ်ဖို့တင်းမဆွမ်းစားပေးထားတာကျမတို့ဖျားတကယ်ကျမတို့လက်မှာပေးထားတဲ့အစွမ်းတတိကကျမတို့တကိုရီတကာရထမင်းစားဖို့ရေတောက်ဖို့တပြည့်စည်လဲဖို့မဟုတ်ဘူးအာမင်ကျမတို့လက်နဲ့ကျမတို့တိုင်းပြည်ကိုကယ်တင်ဖို့ဖြစ်တယ်ကျမတို့လောက်ချီပြီးမှဆူတောင်းဖို့ရန်အတွက်ဖြစ်တယ်ကျမတို့လောက်ချီမှကောင်းချီးပေးဖို့ရန်အတွက်ဖြစ်တယ်ကျမတို့လည်းနဲ့ပေးကမ်းဖို့ရန်အတွက်ဖြစ်တယ်ကျမတို့လက်အစွမ်းစားတွေရှိတာဖြစ်တယ်ကျမတို့အစွမ်းစားကကျမတို့လက်ထဲမှာဖျားခင်ထဲပေးပြီးတာဖြစ်တယ်ရှန်ဆောင်ကကြည့်ပါသူ့လက်ကဘလောက်တကိုးပါတယ်သူ့လူမျိုးတွေကိုကယ်တင်ခဲ့တာဖြစ်တယ်တင့်လက်ထဲမှာဖျားခင်ပေးထားတဲ့အရာရာတွေကဒီနေ့တင့်လူမျိုးတွေကိုကယ်တင်ဖို့ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျမတို့အားပေးခြင်းနဲ့ကျမတို့လက်ထဲမှာဖျားပေးတဲ့အရာကတကယ်တကိုးကြီးတဲ့အရာတွေဖြစ်တယ်အာမင်ကျမတို့ထပ်ပြီးမှကြည်ရအောင်နောက်ထပ်တယောက်ရဲ့နောက်ဒါဝိဒ်ရဲ့အကြောင်းကိုကျမတို့ကြည်ရအောင်ဒါဝိဒ်ဓမ္မရာဆိုရင်ပထမစာဆောင်အခန်းကြီးကျမတို့စက်ခွန်ဓမ္မရာဆိုရင်ပထမစာအခန်းကြီးစက်ခွန်အငယ်49ကိုကျမတို့သူတို့ကဖတ်ကြည့်အောင်တင်းနှစ်တုံးလွယ်အိတ်ထဲကကြောက်တလုံးကိုနှာယူ၍လွယ်ပြည့်ဖလတိလူဤနဖူးကိုမှန်၍နဖူးပေါက်တစ်ဖြစ်သူဒီမြေပေါ်မှာငိုက်ဆိုင်လဲလေတဲ့ဒီမှာဒီချမ်းစာကိုဖတ်တဲ့အခါမှာဒီအကြောင်းအားလုံးသိပြီးသားဖြစ်တယ်ဒါဝိဒ်ကသူလောက်တတ်တာလောက်လွယ်တတ်တာဟုတ်လားသူလောက်လွယ်တတ်တဲ့အရာတစ်ခုပဲသူ့မှာကျွမ်းကျင်တာဖြစ်တယ်သူ့လက်ထဲမှာဖျားပေးတဲ့စုကဘာဖြစ်လဲတို့ထိန်တတ်တယ်တို့ထိန်တဲ့အခါမှာရန်သူတွေလာကြိုက်စားတဲ့ရှင်တိတ်တွေဝင်နေကိုဘာဖြစ်လဲလောက်လွဲနေသူပြစ်တာသူ့လက်မှာဒီအစွမ်းစားတစ်ခုပဲရှိတယ်အဲ့ဒီအစွမ်းစားကတရက်မှာနော်ဒီဖလစ်တီလူဖြစ်တဲ့ဂေါလစ်ကိုနိုင်ဖို့ရန်အတွက်ဖြစ်လာတယ်အာမင်ဒါကြောင့်ဒီနေရာမှာကျွန်မအားပေးခြင်းနဲ့ယနေ့လူတိုင်းကရှောလူဆိုတာရှင်ဘုရင်ဖြစ်တယ်အားလုံးလည်းတိပြာရှောလူကနော်ပြောမယ်ဆိုလူဘလူကြီးဖြစ်တယ်နော်ဒီဂေါလက်ကလူဘလူကြီးဖြစ်တယ်လက်လောက်ထိကြီးတဲ့လူကိုနော်ပြောမယ်ဆိုရင်နော်ရှောလူကလည်းကြောက်တယ်မတိုက်ရဘူးအားလုံးကပုန်းနေကြတာဖြစ်တယ်အဲ့ခါမှာဘဒူးကတတိရှိပြီးမှတိုက်ဖွဲ့ရန်အတွက်လှုပ်လဲဒါဝိဒ်ဖြစ်တယ်ဒါဝိဒ်ကသူ့လက်မှာရှိတဲ့ power ကိုသူသဘောသူကောင်းကောင်းသိတယ်သင်လက်မှာရှိတဲ့ power ability ကိုသင်ကောင်းကောင်းသဘောဒီတကောင်တဘောပဖို့လိုအပ်တယ်ဒီရာကိုကျမတို့ကတုံးပြဖို့လိုအပ်တယ်ဟာလေလုယာအာမင်ယနေ့ဒီနေရာမှာဒါဝိဒ်ကယနေ့ဂေါလက်ကိုနိုင်တဲ့အခါအလကားနိုင်တာမဟုတ်ဘူးဂေါလက်ကိုနိုင်ခြင်းကဣသရေလလူမျိုးတွေကိုဖလတိလက်ထက်နေကယ်တင်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာယန်တူကိုဘာဖြစ်လဲအနိုင်ရတာဖြစ်တယ်သင်ရဲ့လက်ကယန်တူကိုအောင်းနိုင်တာဖြစ်တယ်တင်လက်ကဒီပန်ဒမစ်ယောဂါကိုအောင်းနိုင်တာဖြစ်တယ်။တင်ရအစွမ်းတတိကယနေ့စတဲ့ရာအလုံးကိုအောင်းမြင်နိုင်တာဖြစ်တယ်။ဒါကြောင့်မိတ်ဆွေဖယားခင်တင်ကိုပေးထားတဲ့အစွမ်းတတိကိုယနေ့တင်ရှာဖို့လိုအပ်တယ်။တရားကိုကောင်းကောင်းသဘောပေါက်ဖို့လိုအပ်တယ်။တရားကိုအသုံးချဖို့အတွက်လိုအပ်တယ်။ Use it. Amen. ပြောကြည့်အောင်အသုံးပြုမယ်။
ဟာလေလုယာအာမင်ကျွန်တော်တို့ထပ်ပြီးမှကျွန်တော်တို့ကြည့်ရအောင်ယောဟန်ကျမ်းစာတစ်ပိုက်ကိုကျွန်တော်တို့ဖတ်ကြည့်ရအောင်ယောဟန်အခန်းကြီးကျွန်တော်တို့6အငယ်9ကိုကျွန်တော်တို့ကြည့်ရအောင်โอเคတွေ့ပြီလားတွေ့ရင်ကျွန်တော်တို့ကဖတ်ကြည့်အောင်တင်းနေတော့မို့ရောမို့ငါးလုံးနဲ့ငါးကလေးနှစ်កောင်ပါတော့လူငယ်တယောက်ရှိပါ ਈ တို့တော်လဲဤမြလောက်များစွာတော့သူတို့ဒီရှိကြပါသည်ဖြင့်ထုံမို့နဲ့ငါးနှစ်កောင်တို့ကိုအပေပြောเสียရှိသည်နီဟုရှောက်လေတဲ့โอเคရပြီဖြစ်တယ်ဒီနေ့ဒီနေရာမှာလူငယ်လေးတယောက်ကလေးတယောက်ကသူ့လက်မှာရှိတဲ့မို့ငါးလုံးနဲ့ငါးနှစ်កောင်ဟုတ်လားသူကတော့ခဏလိုမျိုးနော်ခဏတော့ရန်နော်ဒီရှယ်ဆောင်တို့လိုမျိုးနော်ခဏတော့ကကျွန်တော်တို့ဖတ်သွားတဲ့ဒါဝိဒ်လိုမျိုး तू ကကြီးမမာလုပ်တဲ့သူတော့မဟုတ်ဒါပေမဲ့သူ့ရဲ့လက်ကဘာလို့လဲဆိုရင်မုတ်ငါလုံးနဲ့ငါးနှစ်កောင်ပဲဖြစ်လေယေရှုကိုပေးတဲ့လက်အဲ့ဒီပေးတဲ့လက်ကလူပေါင်း9000ချို့ကိုနမိတ်လက္ခဏာချွေးမှုတဲ့လက်ဖြစ်နေတယ်ဟာလေလုယာအမေဒါကြောင့်ဒီမှာရှိရင်ညီကိုမလားအစွမ်းစားတယောက်နဲ့တယောက်ဖျားပေးရတာမတူဘူးဒါပေမဲ့အဲ့ဒီအစွမ်းစားအားလုံးကဖျားနိုင်ငံတော်မှာကျယ်ပြန့်ဖို့ဖြစ်တယ်ရန်သူတွေကိုအောင်နိုင်ဖို့ဖြစ်တယ်တယောက်ကအသုံးပြုပြီးဖျားတကယ်တင့်ကဘာကျော်စေချင်တာဒီချမ်းစာထဲမှာလူငယ်လေးတယောက်ကလေးတယောက်ကပေးတာဖြစ်တယ်ဒီကလေးကိုမှတ်တမ်းတင်ထားတယ်ဒီ history မှာအမေဒါကြောင့်မိတ်ဆွေဒီနေ့သင်ရဲ့လက်ကဘယ်လိုမျိုးလက်လဲ hallelujahmusic တီးတဲ့လက်လာ hallelujah တော့ပကြီးဆွဲတဲ့လက်လာ hallelujah ဆက်ချုပ်တဲ့လက်လာစပင်လုတ်တဲ့လက်လာ make လုတ်တဲ့လက်လာ hallelujah ချက်ပြုတ်တဲ့လက်လာဆူတောင်းတဲ့လက်လာ hallelujah တရားဟောချက်ပြင်းတဲ့လက်လာ you is stoma အဲ့ဒီလက်ကတင့်ဘဝကိုပြောင်းလဲဖြစ်စေမယ်တင့်ကိုကဘာချိုးစေမှာတင့်ကိုပေးထားတဲ့အစွမ်းတတိဖြစ်တယ်Hallelujah. Amen. ဒါကြောင့်မို့ပြီးခဲ့တဲ့တစ်ခေါက်ကဆ iamma ဆာရာပြောပါတယ်အမျိုးသမီးစည်းဝေးမှာဘာပြောလဲဆိုတော့ကျမတို့လူသားတွေကတဲ့နော်သိပ္ပံပညာရှင်ကရှာတဲ့အခါမှာတဲ့ကျမတို့လူတွေကတဲ့မတုံးရသေးတဲ့ယနေ့အစွမ်းတတိပေါင်း600ကျော်ရှိတယ်တဲ့ Wow. အဲ့ဒါကျမနားထောင်နေချိန်မှာ Wow. ငါအသက်တွေလောက်ရအောင်မယ် Hallelujah. အသက်တွေဖန်တီးရအောင်မယ် Hallelujah. မိတ်ဆွေပြောကြအောင်ငါအသက်တွေဖန်တီးအောင်မယ်အမေဒီနေ့တင်ဘာမှမတုံရသေးတဲ့အစွမ်းတတိ600ရှိသေးတယ်။တင်အခုတုံးတာဘာမှမဟုတ်သေးဘူး။ဒါကြောင့်တင်ကိုဖျားပေးတဲ့အစွမ်းတတိကိုတုံးပါအောင်။ရှာပါအောင်။ပြုစုပါအောင်။မွေးထုတ်ပါအောင်။ထုတ်ဖျားကိုလက်ခုပ်တည်အောင်ဟာလေလုယာ။အမေတော်ဒီနေ့ဒီမှာကုံတွေတဲ့အခါမှာအရင်ဆုံးနံပါတ်1သိရမှာကတင်ဘယ်နေရာမှာ talent ရှိလဲ။တင်ပေးနေရမှာဖျားကင်က gift စွမ်းစားပေးထားဒါကိုသိရမယ်အဲ့ဒါမှကုံတွင်အောင်မြင်မှာဖြစ်တယ်တင်ကစကားပြောမကောင်းမနဲ့စီဦးတော့လုံးလုံးမရအောင်စီရောကောင်းမဲ့သူကတော့စကားပြောတတ်ဖို့လိုတာလေဟုတ်တယ်မလားအဲ့ဆိုတင်ပေးနေရမှာစုကြည့်စုရှိလေအရင်သိရမယ်တင်အစွမ်းပေးနေရမှာဖျားပေးထားလေအဲ့ဒါကိုတင်အရင်ဆုံးရှာဖွေရမယ်ဒီရောက်ကိုပြုစုရမယ်Hallelujah. ကျမ်းစာထဲမှာပြောသွားတယောက်နဲ့တယောက်ဘုသူကျမတမန်တော်ခင်မဆောမျိုးတိမြောက်တော့အင်ဂျီချုပ်တာလေနော်ကျမတို့အားလုံးတိပီးတာဖြစ်တယ်တယောက်နဲ့တယောက်တော့မတူဘူးအင်းနဲ့မိတ်ဆွေမတူလို့ကျမတို့ကကိုယ်မှမရှိတဲ့ယောက်ကိုသူများမှရှိလို့ဆိုပြီးကျမတို့ကဘာဖြစ်လဲမနာလိုနေဖို့လည်းမဟုတ်ဘူးယနေ့တဆုံးတယောက်ရှိတာကိုကျမတို့က respect လုပ်ဖို့လိုအပ်တယ်တန်ဖိုးထားဖို့လိုအပ်တယ် Hallelujah. အာမင်အဲ့ဒီယောက်ကတင့်ကိုကောင်းချီးဖြစ်စေတာဖြစ်တယ်ဆမဆာရာအမြဲတမ်းပြောပါတယ်။ဘာပြောလဲဆိုတော့ဟာတဲ့ကျမကားတယ်နော်တချင်းအများကြီးမဆိုတတ်ဘူးဆိုပါမယ်တဲ့။နော် better church ကသူတို့အမြဲတမ်းအကောင်းဆုံးတချင်းဆိုတော့တဲ့။ကျမအရင်စိတ်ချမ်းသာတယ်တဲ့။မနက်ထလိုက် better music နဲ့ worship လုပ်ရတာတဲ့။အရင်နှဝင်ချိုတာပဲတဲ့။ကိုယ်မှမရှိဘူးသူများမှရှိအောင်ဂျေစုတင်ရမယ်။မိတ်ဆွေတယောက်နဲ့တယောက်ဘုရားခင်တင်ကိုပေးထားတဲ့ဆုဂျေစုမတူဘူး။အဲ့တော့ကျမတို့ပြိုင်ဆိုင်ဖို့လည်းမဟုတ်ဘူးမနာလို့ဖို့လည်းမဟုတ်ဝမ်းမြောက်ဖို့ဖြစ်တယ်။Hallelujah. ဒီနေ့အတင်းတော့မှာဆီယမဆာတရားဟောအရန်ကောင်းတယ်။ဖယားကဘိတ်တဲ့ဆီယမကျမတို့ပိုင်ဆိုင်ထားရတာ Hallelujah. ဝမ်းမြောက်ရမှာဖြစ်တယ်။ဖယားယေရှုတင်ရမှာဖြစ်တယ်။ Hallelujah. Amen. အာငါကသူ့လိုမှမဖြစ်တာငါကသူ့လိုမျိုးမှမဖြစ်စေ။ဒီနေ့ no need to compare. ဒီနေ့ဖယားကတယောက်နဲ့တယောက်တုံးတာမတူဖြစ်တယ်။
ဒါကြောင့်ကျမတို့ဘာလုပ်ရမလဲဒီနေ့ကိုယ့်ကိုဘုရားခင်ပေးထားတဲ့စွန့်တက်ကိုရှာပါသူများကိုဘုရားခင်ပေးထားတဲ့စွန့်တက်တွေကိုဝမ်းမြောက်ပေးပါဂုဏ်ပြုပေးပါယိုတည်ပေးပါအာမင်ဒါကြောင့်ဒီနေ့ရှေ့ညီကိုမောင်မတွေပြောပြချင်တယ်ဒီနေ့ကိုယ့်ရဲ့စွန့်တက်တွေကိုရှာဖို့လိုအပ်တယ်ဒီမှာမောရှေကိုကျမတို့ပြန်သွားရအောင်ထွက်မြောက်လေးကိုတွားရအောင်ဟာလေလုယာThank you, Jesus. ကျမတို့အဲ့မှာဆက်ပြီးမှကျမတို့ဖတ်ရအောင်။ထွတ်မြောက်ခန်းကြီး၄မှာအရင်ဆုံးဖယားတခင်ကမောရှေကိုပြောတယ်။တင်းရဲ့လက်မှာရှိရဲ့တင်းလက်မှာဘာရှိလဲတဲ့ဖယားတခင်ကမေးတယ်။မေးခါမှာမောရှေကပြန်ဖြေတယ်လေ။လန်ဒန်ပဲရှိတယ်တဲ့။သူ့မှာဘာမှမရှိဘူး။မောရှေသနာပါတယ်နော်။ရောက်ခမအိမ်မှာနော်တိုးကြောင်းတာနှစ်၄၀ကြောင်းခဲ့တာ။တိုးသကောင်ကမပိုင်ဘူးထင်တယ်။ဟုတ်လား။နင်လည်းမပါရှိလေလို့ပြောတဲ့အခါမှာဖြစ်လေလန်ဒန်တခုပဲရှိလန်ဒန်ရှိတယ်တဲ့ကြည့်အောင်နော်လန်ဒန်ပဲရောက်ခမသားချစ်တယ်ထင်တယ်နော်သူဘာမှမပေးလန်ဒန်လန်ဒန်တခုပဲပေးတယ်နော်လန်ဒန်တော့မှသိုးတွေထိမ့်ပေါ်လာအဲ့ခါမှာဖျားခင်ကသူ့ဘာပြောလဲမိုးရှိတဲ့အဲ့ဒီလန်ဒန်ကိုပြစ်ချလိုက်တဲ့ပြစ်ချလိုက်တယ်မှာဘာဖြစ်သွားလဲတိတ်မကြရဘာဖြစ်သွားလဲမွေးမွေးဖြစ်သွားတယ်အဲ့ခါမှာမိုးရှိမထွက်ပြေးဘူးလားထပ်ပြေတော့ဖယားခင်ကပြန်ပြောတယ်မောရှိတယ်အဲ့ဒီမွေရဲ့အမီးကိုကင်လိုက်တယ်ပြန်ပြောတဲ့ခါမှာပြန်မကင်ဘူးလားကင်လိုက်တယ်ကင်တဲ့ခါမှာပဲဘာပြန်ဖြစ်သွားလဲလန်တန်ပြန်ဖြစ်သွားတယ်ဒီနေ့ဒီနေရာမှာကျမအားပေးခြင်းနဲ့ဖယားခင်ကဘာကြောင့်မလို့ဒီနမိတ်လက္ခဏာကိုမောရှိကိုပေးတာလဲဒီနမိတ်လက္ခဏာကိုဒီနေ့ဖယားကမောရှိကိုပြုတ်ခိုင်းတာလေဆိုလွတ်ဝချက်ရှိတယ်ကျန်းစာဖတ်ဒီလိုပဲမဖတ်ပါနဲ့တေချာ deep study လုပ်ဖို့လိုအပ်တယ်ဒီနေရာမှာမွေစရကစာတန်ကိုပုံဆောင်တာဖြစ်တယ်။မွေစရကအေကုတုဘီမှာရှိတဲ့ပါရောတွေအေကုတုဘီရှိတဲ့သူကစုံကဝေအသက်တွေကိုဒီနေ့သူတို့လှုပ်တယ်။ပြီးတော့အဲ့ဒီစာတန်နဲ့သူတို့ကပူပေါင်းတယ်။စာတန်ရဲ့တကိုးကိုသူတို့ကခံယူပြီးမှနမိတ်လက္ခဏာပြန်လုပ်လို့ဖြစ်တယ်။အဲ့ခါမှာပြောချင်တာဖယားကမောရှေမင်းဟာယန်သူရောအောင်နိုင်တဲ့ပါဝါငါနဲ့ပေးထားတယ်။ဟာလေလုယာအဲ့ဒီမှာဒီကျန်းစာကိုကျွန်တော်ကြော်ပြီးကြည့်မယ်ဆိုရင်မောရှေကဖာရောရှေသွားတဲ့အခါမှာအဲ့ဒီနမိတ်လက္ခဏာလုပ်တဲ့အခါမှာယနေ့မောရှေရဲ့မျိုးကယန်သူတွေအားလုံးရဲ့မျိုးကိုမျိုးပလိုက်တယ်အကုန်စားပလိုက်တာဖြစ်တယ်ကြည့်ပါမိတ်ဆွေတင်းရဲ့အစွမ်းတတိကယန်သူကိုသိစေနိုင်တာဖြစ်တယ်တင်းလက်မှာရှိတဲ့အစွမ်းတတိကယန်သူကို limitless ယနေ့သူတို့ရဲ့တရားထဲမှာဆုံးရှုံးပွင့်နဲ့ဖျားကြက်တဲ့ကိုတပါဝါလုံးဖျားကြက်တဲ့ကိုပေးထားတာဖြစ်တယ်အာမင်ယနေ့ဒီနေရာမှာကျမပြန်ပြီးမှတေချာစဉ်းစားကြည့်ပါယနေ့အဲ့ဒီလန်တန်ကနေမွေဖြစ်တယ်ဆိုတာကဘာလဲဖန်တီးနိုင်ခြင်းဖြစ်တယ်ဖန်တီးနိုင်ခြင်းအဲ့ဒီအစွမ်းစားဖျားပေးထားတယ်မိတ်ဆွေတင်းလက်ကဒီလိုပဲဘာမှမတော့ရင်ဒီလိုပဲဒါပေမဲ့တင်းလက်ကကိမ့်မုတ်ဖုတ်လိုက်ရင်တအားလာတဲ့ကိမ့်မုတ်ဖြစ်လာနိုင်တယ်ဟာလေလုယာတင်းလက်ကအယံလာတဲ့ဝတ်စားချုပ်ရင်အယံလာတဲ့ဝတ်စားဖြစ်လာနိုင်တယ်တင်လက်ကနေချက်လိုက်ရင်ယနေ့အရန်ကောင်းတဲ့ရတာတွေထွက်လာနိုင်တယ်။တင်လက်ကိုဖျားရခင်ကယနေ့ဖန်တီးနိုင်တဲ့အစွမ်းပေးထားတယ်။အဲ့ဒါကိုကျမတို့သဘောပေါက်ဖို့လိုအပ်တာဖြစ်တယ်။ဒီရကိုကျမတို့တုံ့ပြန်ဖို့လိုအပ်တာဖြစ်တယ်။ဟာလေလုယာအာမင်။ယနေ့နောက်တစ်ခုဖျားရခင်ကကျမမဖတ်တော့ဘူးနော်။တခါလေးပြောနောက်တစ်ခုဖျားရခင်ကပြောတယ်မောရှေတင်ရဲ့လက်ကိုရင်ခွင်နဲ့ထိပါလို့ပြောတဲ့အခါမှာမောရှေမထည့်ဘူးလား။ထည့်တယ်နော်။ထိပ်မှပြန်ထွက်လာတဲ့အခါမှာဘာဖြစ်သွားလဲ။နူရော်ရဲအဲ့နဲ့ဘာဖြစ်လဲဖျားခဲ့ပြောတယ်မောရှိတယ်နင်းလက်ကိုပြန်ထည့်ရင်ခွင်နဲ့အဲ့ဒါနဲ့ဘာဖြစ်ရင်ခွင်နဲ့ပြန်ထည့်တယ်ထည့်ပြီးမှပြန်မထုတ်ခိုင်းလားထုတ်ခိုင်းတဲ့ခါမှာဘာဖြစ်နေလဲအကောင်ပကတိတိုင်းပြန်လည်ဖြစ်နေတာဖြစ်တယ်ဒီနေရာမှာဖျားခင်ကယနေ့မောရှိကိုပြောချင်တဲ့အရာလိုဝတ်ချက်ရှိတယ်ဘာဖြစ်လို့တခြားယောဂါတွေမဖြစ်ခိုင်းမနေအခြားတို့နမိတ်လက္ခဏာမဖြစ်နူနာကိုဖြစ်စေတာလေအဲ့ဒီခါမှာယနေ့ပြောမယ်ဆိုရင်နူနာဆိုတာကကုသလို့မရတဲ့အရာဖြစ်တယ်ပြောမယ်ဆိုအကြီးဆုံးယောဂါဖြစ်တယ်ဖယားတခင်ကယနေ့ဘလောက်ပဲကြီးမားတဲ့ပြဿနာဖြစ်နေပါစေဖယားတခင်ကအပြောင်းလဲလုပ်ပေးနိုင်တယ်ဟာလေလုယာသင်ဘဝမှာပယံခတ်တဲ့ပြဿနာတွေကိုဖယားတခင်ကပြောင်းလဲလုပ်ပေးနိုင်တယ်အာမင်ဒါကြောင့်ဖယားတခင်ကပြနေတာဖြစ်တယ်ပြန်နောက်တစ်ခုဘာလို့ဆိုလို့ချင်လဲယောဂနူနာယောဂဆိုတာကပြောမယ်ဆိုအပြစ်ရှိတဲ့သူကအဲ့ဒီနူနာကိုခံရတာဖြစ်တယ်ဟုတ်တယ်နော်ပြောမယ်ဆိုရင်အပြစ်ကြီးတဲ့သူအပြစ်များတဲ့သူကဒီယောဂရှိမှယနေ့မြို့ပြင်မှာနေရတာဖြစ်တယ်အဲ့ဆိုတော့မောရှေကဘာကြောင့်ဒီနူနာကိုသူကြုံတွေ့ရတာလဲအဲ့ဒီနူနာကိုသူ့ထဲမှာဘုရားခင်ကပြလာဆိုတော့မောရှေမင်းဟာယင်ကမတန့်ရှင်းတဲ့သူဖြစ်တယ်မင်းဟာအဲ့ဂရုပီမှာနေတော့ကယနေ့အစ်ထရလူမျိုးကိုတတ်တဲ့လူဖြစ်တယ်ပြောမယ်ဆိုဝဒန်းပြေးတဲ့သူဖြစ်တယ်သူလူတက်ခဲ့တယ်လေ
ဟုတ်တယ်နော်အားလုံးတိပိတာဖြစ်တယ်လူတက်ပြီးမှသူကြောက်လို့ထွက်ပြေးလာတာဟုတ်တယ်မလားဒါကြောင့်မလို့သင်ဟာပြစ်ရှိရတူဖြစ်တယ်သင်ဟာမကောင်းတဲ့တူဖြစ်တယ်တရားမထိုက်တန်တဲ့တူဖြစ်တယ်ဒါမဲ့ငါတင့်ကိုထိုက်တန်စေမယ်ဟာလေလုယာသင်ဟာအရင်ကမတန့်ရှင်းဘူးဒါမဲ့ငါတင့်ကိုခုပြန်လဲပြီးမှတန့်ရှင်းစေမယ်အရင်ကတင့်ဗိတ်တဲ့မရှိဘူးအခုချိန်မှာငါတင့်ကိုဗိတ်တဲ့ပေးမယ်အရင်ကတည်းဟာရည်နူနာကဲ့သို့တော့ညစ်ပတ်တဲ့သူဖြစ်တယ်ယွန်ရှာကောင်းတဲ့သူဖြစ်တယ်လူတက်တမားဖြစ်တယ်မကောင်းတဲ့သူဖြစ်တယ်ဒါမဲ့ငါတင့်ကိုပြန်လဲပြီးမှကောင်းတဲ့သူဖြစ်စေမယ်အရင်ကတည်းစလိုက်တမားရက်တမားဘိန်းစားအခုချိန်မှာဖျားလူဖျားသားသမီးဘိတ်တဲ့ရှိရသူကပါချောစေမယ်သူဖျားခင်ဖြစ်စေမယ်ဟာလေလုယာဖျားကဒီနေရာမှာပြောဘာကိုပြောပြချင်လဲဖန်တီးနိုင်တဲ့အစွမ်းမွေအားဖြစ်ဖျားခင်ပြခဲ့တယ်ဖျားကနောက်တစ်ခုပါလေယင်းနေ့ငါတင့်ကိုတန်ရှင်းစေမယ်ငါတင့်ကိုခေါ်ထားတာဖြစ်တယ်ယင်းနေ့တင်ဟာဖန်တီးနိုင်တဲ့အစွမ်းပဲမဟုတ်ပြည့်လဲပြီးမှတိဆောက်နိုင်တဲ့အစွမ်းလည်းဖျားခင်ပေးထားတာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေဒီနေ့မှာဒီမှာရှေ့ညကိုမောင်မှာပြပြစေယင်းနေ့ဖျားခင်ကမောရှေကိုအဲ့ဒီလက်မှာရှိတဲ့အရာနဲ့ပဲတို့ကဘာကြောစေတာဖြစ်တယ်မောရှေကသူ့အထဲမှာဘာရှိလဲဆိုလူတွေကိုချစ်တဲ့ဝန်တာရှိတယ်လူတွေကိုပြုစုပေးခြင်းနဲ့လူတွေကိုယနေ့သူဖေးမခြင်းနဲ့သူ့ထဲမှာဖခင်ကထည့်ထားပေးခေါင်းဆောင်ဗိတ်တဲ့ရှိတယ်။ပြောမိတ်ဆိုသူ့ထဲမှာဖခင်ပေးတဲ့အစွမ်းစားကဥဆောင်တဲ့အစွမ်းစားဖြစ်တယ်။အရင်ကသူကအဲ့ဒီအရာကိုရှိလို့သူလောက်ခဲ့တယ်။လူတွေတတ်ခဲ့မိတယ်။သူ့လူမျိုးတွေသူတတ်ခဲ့မိသူ့လူမျိုးကိုရန်တူရဲ့လူမျိုးတတ်ခဲ့မိတယ်။အဲ့ချိန်မှာသူကပြောလဲအခုထွက်ပြေးလာတဲ့လူဖြစ်တယ်။အဲ့ဒီဆိုတော့တရက်မှာဖခင်ကသူ့ကိုပြန်ခေါ်တဲ့အခါမှာသူအသက်ဘယ်လောက်ရှိဆို80ရှိတော့ပြီဖြစ်တယ်။အမစောချမဒီမရှိညကမနမရစပ်ပြီးမှချမ်းစာဖတ်စေ။ तू ဘာပြောလဲ။ဖယားတခင်ကငါနှင့်ကိုပေးထားတဲ့အစွမ်းတက်တီးကနှစ်လက်ထဲမှာရှိတယ်။အဲ့ဒီအောက်ကိုသုံးဖို့ဖယားပြောတယ်။အဲ့ဒါကိုမောရှေဘာပြန်ပြောလဲဆိုတာကိုကျွန်တော်တို့ကြည့်ရအောင်။ဒီနေရာမှာကျွန်တော်တို့ကြည့်ရအောင်။ချမ်းစာကျွန်တော်တို့ထွက်မြောက်ခန်းကြီးလေး။ Okay အငယ်ကိုကိုရင်ဆုံးဖတ်စေချင်တယ်နော်။အငယ်ကိုကနေစာဖတ်ရအောင်။တော်မဟုတ်ထိုနမိတ်လက္ခဏာနှစ်ပါးတို့ကိုမယုံသင်ဤစကားကိုနားမထောင်လင်သင်ဒီမြစ်ရေအချို့ကိုယူ၍ကုန်းပေါ်မှာတွန်းလို့ထိုတို့မြစ်ထဲကယူတော်ရည်ဒီကုန်းပေါ်မှာအတွေးဖြစ်လိမ့်မဟုမိန်တော်မူ၏မောရှေကလည်းအိုးဖျားရှင်အကျွန်ုပ်ဒီနှုတ်တတိမရှိပါအထက်ကလည်းမရှိပါကိုရော့ဂျွန်ကမိန်တော်မူတော်အခါ၌ပေးမရှိပါနှုတ်လေတော်သူစကားနေတော်ပြောတတ်တော်သူဖြစ်ပါသည်ဟုထာဝရဘုရားရှောက်ဆို၏ထာဝရဘုရားကလူဤနှုတ်ကိုအပေတူဖန်ဆင်းသည်နီစကားအားတော်သူနာပြင်းတော်သူမျက်စိမမြင်တော်သူမမြင်တော့သူအဘေသူကိုဖန်ဆင်းတယ်နီငါထာဝရဘုရားဖန်ဆင်းတော်မူမဟုတ်လောတော့ဖြစ်၍ယခုတွားလောတင်းနှုတ်ကိုငါရှိ၍တင်ဒီအဘေတို့ပြောသည်နီကိုတွန်တင်မိဟုမိန်တော်မူ၏မောရှိကလည်းအိုးဖျားရှင်အလိုတော်ရှိတော့သူဤလက်တွင်ပေးလိုက်တော်မူပါဟုရှောက်တော်ထာဝရဘုရားဒီမောရှိကအမျက်ထွက်၍လေဝိလူအာယုန်ဒီတေအမှုအကိုဖြစ်ဒီမဟုတ်လောသူဒီကောင်းစွာပြောတတ်ဒီကိုငါတီသူဒီလဲတင့်ကိုခရီးဦးချိုပြုတ်ချင်းကယခုလာဤโอเคရပြီဖြစ်တယ်ဒီနေရာမှာဖျားခါပြောတယ်မောရှေတဲ့အဲ့နမိတ်လက္ခဏာနှစ်ခုကိုတဲ့အဲ့ကလူရှင်ဘုရင်မှာတော့ပြတဲ့ခါမှာမယုံရင်တဲ့နောက်ထပ်နမိတ်လက္ခဏာပြလိုက်တဲ့မြစ်နားမှာတွားအဲ့ဒီရေကိုလက်နဲ့ခတ်ဟုတ်လားပြီးကုန်းပေါ်မှာတင်လိုက်တဲ့အဲ့ဆိုမဖြစ်လဲအတွေးဖြစ်သွားမယ်ဆိုတာကိုပြောတာဖြစ်တယ်အဲ့ဒီရာကဘာကိုပုံဆောင်လဲဆိုရင်ဖယားတကနမိတ်လက္ခဏာ၁၀ခုပြီးတဲ့အခါမှာနောက်ဆုံးတော့နမိတ်လက္ခဏာကိုဖယားတကကကြိုတင်ပြီးပေါ်ပြနေတာဖြစ်တယ်ပြောချင်တာအတွေးဖြစ်မယ်ဆိုတာကဘာလဲဆိုနောက်ဆုံးမှာဖယားတကကဖာရောဘုရင်ကမောရှေဖယားတကကမောရှေအဖေဖာရောဘုရင်ကိုပြောတဲ့အရာတိုင်းအဲကဒုနော်ဖာရောဘုရင်ကနားမထောင်ရင်နောက်ဆုံးမှာယနေ့အတွေးသွန်းလောင်းခြင်းပြောမယ်ဆိုရင်အတွေးသွန်းလောင်းခြင်းတရားစီရင်မယ်ဆိုတဲ့အရာကိုကြိုတင်ပြီးပြောနေခြင်းဖြစ်တယ်အာမင်နားလည်လားမသိဘူးနော်โอเคနားလည်မလို့ထူယုံကြည်တယ်ဟာလေလုယာအာမင်အဲ့ဒီခါမှာမောရှိကပြောတယ်ကိုရောတဲ့ကျွန်တော်ကတဲ့စကားမပြောတဘူးတဲ့ complain လေ complain လာပြီတခါကကျမတို့မဖြစ်တော့လားဆရာမရဲ့ကျွန်တော်ကဘယ်နာမှာခေါ်ချင်းရှိလို့ရှိမှမသိဘူးဟိုအားလည်းလုတ်တက်တယ်ဒီအားလည်းဒါပေမဲ့ရိုင်းတော့ professional တော့မဟုတ်ကျွန်တော်ကတချင်းလေးနည်းနည်းဆိုတတ်တယ်ဒါပေမဲ့တချင်းမရေးတတ်ဘူးအဲ့ဒါဂီတာတော့တီးတတ်တယ်တချင်းမဆိုတတ်ဘူးကျမတို့မှာအကြောင်းပြချက်မရှိဘူးလားမရှိဘူးလားရှိတယ်အားလုံးရှိတယ်ဟုတ်တယ်မလားကျမတို့ကနည်းနည်းလေးဖျားရှိမှနည်းနည်းလေးနော်ဟိုပြောလိုက်ရမှချိန်နဲ့တည်းအဖွဲ့တွေဖြစ်တယ်
ဟုတ်လားဟာဖျားရခင်ကျွန်တော်အခုထိမတုံနေဖျားရခင်ဘာကြောင့်မတုံနေရလဲတင်းကလက်တွေးမှမလုပ်တာဘလို့ဖျားရခင်တုံလို့ရမှာလဲဟုတ်လားကျမတို့ကယနေ့မောရှိလို့ပဲနော်ဖျားရခင်ကတလောက်ထိနမိတ်လက္ခဏာတစ်ခုပြီးတစ်ခုပြတော့သူ့ထဲမှာစိတ်ချမှုမရှိသေးဘူးတခါခါဖျားရခင်တင်းလက်ထဲမှာအစွမ်းစားတွေရှိတယ်အဲ့တော့ဘုရားရှင်ကပြောတယ်ငါမင်းကိုဒါစုကြည်စုပေးတာဒီယာတွေဘုရားရှင်ကငါနဲ့ပေးတာငါနဲ့အခွင့်အရေးပေးထားတယ်ငါနဲ့ကိုဒါတွေပြောထားတယ်ဘုရားရှင်ရဲ့ဗိတ်သိက်ချင်းခံထားရတာအများကြီးပဲဘုရားရှင်ရဲ့နော်စကားတန်တဲ့အမြဲတမ်းကြားရဒါမှကျမတို့ဘာဖြစ်နေဟာကျွန်တော်အဲ့လောက်ထိတုံးမတူပဲပို့တုံးမယ်ထင်တယ်ဟာကျွန်တော်အဲ့လောက်ထိမကောင်းဘူးဘာဖြစ်လဲကိုကိုကိုယနေ့ကျမတို့ဘာဖြစ်လဲကိုကိုကိုတိမ်ငယ်တယ်အားနေတယ်လို့ပဲကျမတို့မြင်တတ်တယ်ဒါကဘသူကနေကျမတို့ကိုကွန်ထရိုးလုပ်နေဆိုစာတမန်ကကျမတို့ကိုအဲ့လိုဖြစ်တယ်အဲ့လိုအမြဲတမ်းပြောစာတန်ကကျမတို့အမြဲလာပြောမင်းကလည်းအထိမလုတ်တတ်ပါဘူးမင်းကလည်းအထိမတော်ပါဘူးမင်းကလုံနိုင်မှာမဟုတ်ပါဘူးနင်းကလည်းအထိကဘာချိုမှာမဟုတ်ပါဘူးဟလားနင်းကနင်းချက်တဲ့ຢာအဲ့လိုအထိကောင်းတာမဟုတ်နင်းလုတ်တဲ့ຢာတွေအဲ့လိုအထိနော်ပြောမယ်ဆိုရင် international နော်လူကြိုက်များမှာမဟုတ်ပါဘူးဆိုစာတန်ကတင့်ကိုအမြဲတမ်းအဲ့လိုလာလာပြောလို့ရှိတယ်အဲ့ဒါကိုကျမတို့ကတဘောပေါက်ဖို့လိုအပ်တယ်ပြောမယ်ဆိုရင်ယနေ့မိုးရှိကယနေ့သူ့ထဲမှာဖျားဟုသူပြောတယ်ကိုတော်အလောက်တော့ကျွန်တော်မဖြစ်နိုင်ဘူးထင်တယ်ဒီလူတလောက်များတဲ့လူကိုကျွန်တော်ဥဆောင်ဖို့ကယ်ဖို့ဆိုတာမဖြစ်နိုင်ဘူးထင်တယ်ကျွန်တော်မပြောတတ်ဘူးလားပြောတတ်တယ်ဟာဆီယမကျွန်တော်လောက်ခိုင်းတာရမ်းလေးတယ်အရမ်းများတယ်အရမ်းကျွန်တော်မလုံနိုင်ဘူးထင်တယ်ကျွန်တော်မပြောလားပြောတယ်ဒီမှာမိုးရှိလဲလို့ကွန်ပလိန်တတ်တာဖြစ်တယ်ဒီနေရာမှာအဲ့လိုကွန်ပလိန်တတ်တာကအကြောင်းရင်းရှိတယ်တူမှာဘာလို့သူကနှစ်ပေါင်းများစွာရှေ့အကူပီမာဖာရောစီမာသူနေတော့ကတော့သူကဘယင်တာပြောမယ်ဆိုရင်เนาะဘယင်ရဲ့သားအနေနဲ့နေတာကိုဝရမ်းပြေးဖြစ်သွားတဲ့အခါမှာသူကဘယင်သားမဟုတ်တော့လေเนาะတိုးထိန်ဖြစ်သွားပြီဆိုတော့တိုးကိုပဲနှစ်ပေါင်း40ထိရတယ်ဆိုတော့လေသူစကားနည်းနည်းအတော့တာနေမှာပေါ့ဒါကြောင့်မို့သူကလည်းစကားမပြောတတ်လို့ပြောလို့နေမှာပေါ့နောက်ခုသူ့ထဲမှာလည်းဘာရှိသေးလဲဆို rejection ရှိတယ်ကျန်းစာဒီကျန်းစာရဲ့အရှိခန့်ကိုကျမတို့ကြည့်မယ်ဆိုရင်ဘာတွေ့ရလဲဆိုရင်ယနေ့ဒီမောရှိကသူ့လူမျိုးတွေအစ်တရာလူမျိုးတွေကကျွန်ခံတဲ့အခါမှာကျွန်နေတဲ့အဲ့ဒီအဂရုပီမှာရှိတဲ့တော့ပြောမယ်ဆိုရင်လူတွေကအစ်တရာလူမျိုးတွေကိုရိုက်တယ်နှိပ်စက်တယ်မတရားတာကိုတူမြင်တဲ့အခါမှာဒီနေ့သူကဗာလဲသွားပြီးမှတော့ပြောမယ်ဆိုရင်အဂရုပီမှာရှိတဲ့လူကိုတတ်တတ်မိတဲ့အတွက်ကြောင့်မလို့ဒီနေ့ဗာဖြစ်လဲသူ့အထဲမှာအဲ့ဒီအစ်တရာလူမျိုးတွေကပြောတယ်မင်းမနေ့ကလည်းဒီနေ့တော့အဲ့ကတူပြမရှိလူကိုတတ်တယ်ဒီနေ့လဲငါတို့ညီကိုချင်းချင်းအစ်ဒရာလူမျိုးချင်းချင်းရံဖြစ်တာကိုတွေ့တော့ဘာဖြစ်လဲနေကငါတို့ပြန်ပြီးတတ်မလို့လားမနေ့ကပုံစံနဲ့ပြန်တတ်မလို့လားငါတို့ကမင်းကိုဘသူကနင့်ကိုရှင်ဘီအနေနဲ့တခင်နေရာနဲ့ခေါင်းဆောင်နေရာနဲ့ခန့်ထားလို့လဲဆိုရဲ rejection သူ့ထဲမှာရှိတယ်တခါကကျမတို့ဘုရားခင်ပေးထားတဲ့အစွမ်းစားကိုကျမတို့ဘာကြောင့်မတုံးချင်တာလဲဆိုကျမတို့ထဲမှာညင်းပယ်မှုကိုခံရလို့ဖြစ်တယ်အခုမဟုတ်အတိတ်ကတင့်ကိုအတိတ်ကတင့်ကိုညင်းထားတဲ့အရာရှိလို့အခုအချိန်ထိကျမတို့ထဲမှာရှိတယ်။ဟာငါချက်တာအလောက်ကောင်းမှမဟုတ်ပါဘူး။တစုံတယောက်ကတင့်ကိုပြောခဲ့တာရှိလိမ့်မယ်။တစုံတယောက်ကတင့်ကိုဟာနင်လောက်တာဘာမှမကောင်းနင်တီးတယ်ဆိုဘာမှမကောင်းတလွဲတွေပဲ။ဟလာနင်လောက်လိုက်အမားတွေပဲ။တရောပြောခဲ့တယ်။အဲ့လိုပြောခဲ့တော့အနာရှိတော့သူကဖြစ်လဲဆိုရင်ဖယားကင်သူ့ကိုပေးထားတဲ့အစွမ်းစားကြီးမတုံးချင်တော့ကျမတို့ဒီမှာရှေ့ညကမှာအားပေးခြင်းနဲ့ကျမတို့ကအရင်ကလူမဟုတ်တော့အဲ့ဒါတိဖို့လိုအပ်တယ်။အာမင်။မိတ်ဆွေကျမတို့ကပြောင်းလဲဖို့လိုအပ်တယ်။ကျမတို့အရင်ကသူများပြောခဲ့တဲ့အရာရှိနေမယ်။အဲ့ဒီအရာကိုဘုရားကပြန်ပြီးအရင်ကူတာ။မောရှေကိုလည်းဘုရားကဒီလူမျိုးတွေအတွက်ပြန်ခေါ်တာ။တကယ်တော့ဘုရားကနှစ်ပေါင်း40တခြားလူတုံးလို့ရတာပဲ။ဘာကြောင့်ဘုရားကခြားလူမတုံးမဲ့မောရှေမှလာတုံးရတာလဲ။အာယုံလည်းတုံးလို့ရတာပဲ။ဟုတ်တယ်မလား။အချားလူတွေတောင်းနေဘာကြောင့်ဖခင်ကြီးကချားလို့မတောင်းမလဲမိုးရှေမှမိုးရှေဖြစ်နေရတာလေမိတ်ဆွေဖခင်ကလေအမြဲတမ်းပရိညင်ပြုတယ်ဖခင်ဖြစ်တယ်တင်းနဲ့လှုပ်လှုပ်မယ်လို့ပြောထားရင်တင်းနဲ့ပဲလှုပ်တယ်ဖခင်ဘရောတစ္ဆာမဖောက်အာမင်ဖခင်ကတစ္ဆာဖောက်တယ်ဖခင်မဟုတ်တင်းနဲ့အလှုပ်လှုပ်မယ်လို့ဖခင်ကပရိညင်ပြုတင်းကိုစောက်တယ်တင်းမပြောင်းလဲမချင်းတင်းကိုစောက်ပေးတယ်ဖျားရခင်ဘလောက်စိတ်ရှိလဲဖျားရခင်ကနော်နော်ဧကကလာမှာလဲကဲတင်ဖို့လူကတီတင်မောင်းနေမှာပါမဲ့လူကရှိရောက်လေနော်ပြောမယ်ဆိုရင်ဂလောကီမှာတလောက်ထိလူများအားလုံးကဆိုးတယ်တီရှိရောက်လေကဲတင်ဖို့ရေတင်မောင်းဆောက်တယ်နှစ်ပေါင်းများဆိုတော့ဆောက်တော့ဖျားဆောက်တယ်ဖျားလေတိတ်စိတ်ရှိတဲ့ဖျားရခင်ဖြစ်တယ်ကျမတို့ပဲတိတ်မစိတ်မရှိတာပြောကြည့်အောင်ဖျားတိတ်စိတ်ရှိတဲ့ဖျားဖြစ်တယ်
Hallelujah. Amen. ကျမစိတ်ထဲမှာအရင်စိတ်ချမှုရှိရင်ဘုရားတခင်ကကျမနဲ့ပတ်သက်ပြီးစိတ်ရှိတယ်ဘုရားဖြစ်တယ်။ကျမပြောင်းလဲလာတဲ့ဒီဘုရားကကျမကိုဆောင်မယ်ဘုရားတခင်ဖြစ်တယ်။ဘုရားတခင်ကကျမနဲ့ပရိညာပြုတာဘုရားတခင်ကကျမနဲ့ပဲပရိညာကိုရည်ရဲစာချုပ်ကိုတည်စီမှာဖြစ်တယ်။ Hallelujah. Amen. အဲ့ဒီမှာရှိရင်ဒီကောင်မတွေ rejection မရှိရပါကြောင့်မလို့ဘုရားတခင်ကဒီလောက်ထိနမိတ်လက္ခဏာပြုတာတော့မှသူဘာဖြစ်လို့မလုတ်ချင်သေးတာလဲဆိုသူ့အထဲမှာနှစ်ခုရှိတယ်။တစ်ခုကဘာဖြစ်လဲ rejection သူ့အထဲမှာခံစားရလို့ဖြစ်တယ်။နောက်တစ်ခုကပါလေ तू စကားမပြောတတ်ဘူးတဲ့ဘာဖြစ်လဲ तू ကြာသွားပြီလေတကယ်လည်းမှန်ပါတယ်လူတယောက်ကအများအားပြောနေပြောထမရှိရင်လေပြောဖို့ရန်ခတ်တယ်တင်ဂီတာမသီးတာချင်းကြာသွားလို့ဂီတာပြန်ဆသီးကြီးတင့်ထဲမှာမလုံမချုံဖြစ်တယ်လေမဟုတ်လားဟုတ်တယ်ဖယားခင်ကလေမောရှေကိုပြောတယ်ငါနေ့အကောင်းဆုံးလူပေးမယ်နင်စကားမပြောတတ်ဘူးဆိုစိတ်ဆိုးပြီးမှဖယားခင်ကလည်းအာယုံကိုပေးတာဖြစ်တယ်အာယုံလိုက်လို့လေအာယုံရဲ့ပြဿနာလေ तू ရှင်းရတဲ့ခြာရင်လေအများကြီးရှိတယ်ကျန်းစာထဲမှာအဲ့တော့ဒီနေရာမှာကျမဒီမှာရှင်းညူကိုမပြောပြချင်တယ်။နံပါတ်1တဲ့ရဲ့အတ္တတာထဲမှာဖျားပေးထားတဲ့အစွမ်းတတရားတင့်လက်ထဲမှာရှိပြီးတာဖြစ်တယ်။အာမင်။ဒါကြောင့်မိတ်ဆွေတင့်လက်ထဲမှာရှိတဲ့အစွမ်းအစကိုဒီနေ့ဘေးလူတွေကပြောလို့ဒီနေ့မတုံးမဲမနေပါနဲ့။ဘေးလူတွေကပြောလို့ဒီနေ့တင့်ထဲထဲမှာဒီနေ့ဟာငါဟင်းချက်ရင်မကောင်းလို့ပြောတယ်။ဟာငါတခုလို့မကောင်းလို့ပြောတယ်။ငါမလုပ်တော့ဘူးမစင်းစားနဲ့ဆက်လုပ်ပါ။အာမင်။တင့်ကိုပေးထားတဲ့အစွမ်းတတကိုဆက်တုံးပါ။ဖျားရရတဲ့ဆွမ်းတတိတဲ့ပဲတင့်ကိုကဘာကြောစီမှာကျမတို့ကသူများဆွမ်းတတိကိုတွားပြီးလိုချင်လို့မရဘူးဖြစ်ချင်နေလို့မရဘူးတင့်ခေါ်ချင်တဲ့ဖျားရကတင့်ကိုဖျားရကတုံးချင်တာဖြစ်တယ်အာမင်ဒါကြောင့်မို့ကျမပြောပြချင်တင့်ရဆွမ်းတတိကိုတင်ရှာပွေပါမောရှေကပြောတယ်ဟာငါနော်ဖီလူတွေနဲ့ပတ်သက်ပြီးမှငါခေါ်ချင်မရှိတော့ဘူးဆိုပြီးဖျားရခင်ကယနေ့သူ့ကိုစောင့်နေအသက်80ရတဲ့အခါ80ရောက်တဲ့အခါမှာဖယားခင်ကမောရှေကိုပြန်ခေါ်လာဖြစ်တယ်။ဖယားစောင့်တယ်မောရှေ။မောရှေအသက်အရန်ကြီးမှပဲဖယားအလုပ်ကိုပြန်ဆလုပ်တာဖြစ်တယ်။ဒါကြောင့်ဒီမှာရှေ့လို့နောက်မကြသေးဘူး။အာမင်။ဟာလေလုယာ။အဲ့မဲ့တဲ့ဆွမ်းစားကိုထုတ်တုံးဖို့အခုချိန်ကအချိန်ကောင်းဖြစ်တယ်။ဟာလေလုယာ။တဲ့ဆွမ်းစားကိုစပီးတုံးပါ။အဲ့ဒီဆွမ်းစားကိုရှာပါ။ဆလုပ်ပါ။ကျန်းစာထဲမှာပြောတဲ့သေးငယ်တော့အမှုကိုမထိမမပြုတ်တဲ့တဲ့။အဲ့ဒီတတိလေးကတည့်ရကြအကြီးကြီးဖြစ်လာမှာအာမင်ဒါကြောင့်စပြီးမှတုံးပါစပြီးမှပြုတ်ဆိုပါကျမအထဲမှာလဲဖျားတကယ်ကျမကို worship လုပ်ခိုင်းတဲ့အချိန်မှာကျမတကယ်ကောင်းဆုံးလုပ်တယ်ကျမပိုဆက်ကတ်တယ်တကယ်ကောင်းပြောတာကျမအရန်ဆက်ကတ်ပြီးမှကျမလုပ်တယ်ဒီနေ့သူများလိုမျိုးပေါပေါပပါနဲ့ကျမဆက်ကတ်တာမဟုတ်ကိုယ့်အစွမ်းစောက်ကို break through ဖြစ်ဖို့ရန်အတွက်ကျမဆက်ကတ်တာဖြစ်တယ်မိတ်ဆွေတင့်ကိုလဲဖျားတကယ်ပေးထားတဲ့အစွမ်းစောက်အားစိုက်ထုတ်ပါဒီနေ့ဒီရောက်ကိုယနေ့ break through ဖြစ်အောင်လုပ်ဖို့ဖျားလိုရှိတာဖြစ်တယ်အာမင်ဒီနေ့အခုတော့ကျမတော့ဘာတော့မလုပ်ဘူးပေါ့နော်တချင်တော့မဆိုးဘူးပေါ့လေနော်အခုတော့ကျမဟောတာပုံများတယ်ဟုတ်လားအဲ့တော့ဖျားကင်ဒီနေရာမှာဖျားကင်ထားတာဖြစ်တာဒီနေရာမှာကျမပို့ပြီးမှပြင်ဆင်တာဖြစ်တယ်ကျန်းစာတွေပို့ဖတ်တာဖြစ်တယ်ဒီနေ့ study လုပ်တာဖြစ်တယ်အိမ်ထဲမှာနေပြီးကျမကရက်တက်ကြွားတဲ့လူဖြစ်တယ်ချိန်လုံးသွားချင်တဲ့လူဖြစ်တယ်နော်ညီငယ်နေတာကျမသိမ့်မကြောက်ကျမလည်းသူလည်းလူဘယ်နှယောက်ရှိလဲအာလက်မြင့်မြင့်လေးထောင်လို့ရပါတယ်နော်ကျမနဲ့တူရလူမင်းညာကျမအရင် active တမဖြစ်တာဟာရှောက်သွားရှောက်လာအဲ့လိုမျိုးပေါ့အရင် active တမအခုကဘုရားကျမကိုတရားဟောဖို့ပဲပြောတော့ကျမအိမ်မှာထိုင်ပြီးကျမ်းစာဖတ်တခါဆိုလာနော်တခါဆိုမတည်မလားအရင်မလုပ်ချင်တဲ့အချိန်လေးလည်းရှိတယ်ဒါပေမဲ့ကျမဘုရားကျမကိုဒါလုပ်ခိုင်းပြီဆိုကျမသိတဲ့ခါမှာကိုကိုကိုဘာလုပ်လဲငါ့ကိုဘုရားခင်ဒီနေရာမှာခေါ်ရဒီနေရာမှာငါပြန်လုပ်ဖို့ဘုရားခင်ငါ့ကို direction ပြောင်းနေတယ်ဒါကြောင့်ငါပို့အားစိုက်ထုတ်မယ်ပို့ချိုးစားမယ်ဒီနေရာမှာအစွမ်းတတိပို့ပြီးမှထင်ရှားလာဖို့ hallelujah အာမင်ဒါကြောင့်မိတ်ဆွေဘုရားခင်ကတင့်ရဲ့အစွမ်းစားကိုတင်ကိုယ်တိုင်ညှစ်ထုတ်ရမယ်ကြည့်ပါတင့်အစွမ်းစားကိုထုတ်လာဖို့တင်ပါလို့ရမယ်ညှစ်ထုတ်ဖို့လိုတယ်Hallelujah. အားစိုက်ထုတ်ဖို့လိုအပ်တယ်။ Amen. အချိန်ပေါ်ပြီးမှ practice လုပ်ဖို့လိုအပ်တယ်။ Amen. ဒါကြောင့်မိတ်ဆွေကုံတွေတဲ့အခါမှာနံပါတ်1တိရမယ့်အရာကပါလေ။တင့်ကိုဘုရားခင်ဘေးနေရာမှာအစွမ်းစတိပေးထားတာလေ။အရင်ကတင့်ကို rejection လုပ်လို့တင့်ရဲ့အတ္တမှာအဲ့ဒါကို neglect လုပ်လိုက်ပါ။လစ်လူရှုလိုက်ပါ။ပြန်ဆပါ။ Amen. ဒီနေ့တင့်ကိုလူတွေကမကောင်းပြောခဲ့တဲ့အရာကိုမခံစားနဲ့ပြန်ဆပြလိုက်ပါ။ဒီနေ့ဘယ်တင့်ကိုသူများတွေပြန်ပြီးလက်ခုပ်တရတဲ့အဆင့်ရောက်လာလိမ့်မယ်ဟာလေလုယာအာမင်ဒီနေ့တင့်ကိုပြောတဲ့လူကတင့်နောက်လိုက်တဲ့လူဖြစ်လာလိမ့်မယ်တင့်ကအရင်ကတချင်းဆူမကောင်းတချင်းဆူမကောင်းလို့ပြောတဲ့လူတွေဒီနေ့တင့်တချင်းဆူလို့မျက်ရည်တွေကျတဲ့လူတွေဖြစ်လာလိမ့်မယ်ဟာလေလုယာအာမင်မိတ်ဆွေအဲ့လိုမျိုးဘဝကိုဖခင်ကပြောင်းလဲလုပ်ပေးနိုင်တယ်ဘာလို့ဆိုဖခင်ကတင့်ကိုအစွမ်းတတိပေးထားတာဖြစ်တယ်အာမင်နမနစ်ကကျမတို့တရားထဲမှာဒီနေ့ဘာလို့ရမှာကုံတွေတဲ့အခါမှာနောက်ထပ်
topic တစ်ခုကိုကျွန်မပြောပြချင်တယ်အဲ့ဒီယာကရန်ရေးကြီးတယ်เนาะဒီယာကဘာလဲဆိုရင်ကျွန်တော်တို့ចမ်းစာဖတ်ရအောင်ထွတ်မြောက်ရခန်းကြီး session အငယ်73ကနေကျွန်မဖတ်စီချင်တယ်73ကနေကျွန်မ21ထိဖတ်စီချင်တယ်ဒီယာကရေးအရန်ကြီးတဲ့အချက်ဖြစ်ပါတယ် Okay ကျွန်တော်တို့ကဖတ်ရအောင်တင်းနဲ့3နှက်ဖြန်နေနိုင်မိုးရှိသည်လူများတို့ကိုတရားစီရင်ခြင်းကထိုင်နေ၏နနမဆ၍ညဦးတန်အောင်လူများတို့မောရှိရှိမှမောရှိသည်လူများတို့အားပြုတ်သည်များတို့ကိုရောက်ခမမြင်လေဤသူများတို့အားပြုတ်ရောအမှုအပေတို့နီတင်သည်တယောက်သည်ခြိုင်လက်လူအပေါင်းတို့သည်နနမဆ၍ညဦးတန်အောင်တင့်ရှိမှအပေเจ้าနေကြပါသည်ဟုဆိုကြ၏မောရှိကလည်းဤသူတို့သည်ဖျားတခင်အယူတော်ကိုခံလို့၍အကျွန်ုပ်ထံတို့သွားတော့ကြောင့်ဤတို့ဖြစ်၏သူတို့ဒီအမှုရှိလေအကျွန်ုပ်ထံတို့လာ၍သူတို့၏အမှုကိုအကျွန်ုပ်ဆုံးဖြတ်ရ၏ဖျားတခင်၏ပြည့်ညက်တရားများကိုတင်ချရောက်ခမအားပြောလေရောက်ခမကတင်ပြို့တော်အမှုဒီမတော်မတင်ဖြစ်၏တင်မဆ၍တင်၌ပါတော်ဤအများတို့ဒီအမှန်အားလျော့ကြလိမ့်မည်ဤအမှုဒီတင်၌အလွန်လေ၏တယောက်တည်းမတက်နိုင်သည့်အမှုဖြစ်၏ငါစကားကိုနားထောင်တော့ငါအကြံပေးမည်ဖျားတခင်သည်လည်းတင့်ဘက်မှရှိတော်မူလိမ့်မည်တင်းဒီဖျားတခင်နှင့်ဆိုင်တော်အမှု၌များသူများတို့၏အမှုကိုဆောင်လက်ဖျားတခင်၏အထံတော်တို့ဝင်၍ရှောက်ကြမည်သူတို့ကားလည်းပြည့်ညက်တရားတော်များကိုတင်ချရမည်သူတို့သွားရလမ်းပြုရမည်အမှုကိုလည်းပြရမည်ထိုမှတပါဖျားတခင်ကိုကြောက်ရွံ့လက်တစ္ဆာနှင့်ပြည့်စုံလေလောဘကိုယွံရှာလက်တက်ဆွမ်းနိုင်သောသူတို့ကိုလူအပေါင်းတို့အထဲမှရွေးကောက်၍တစ်ထောင်အုပ်တရာအုပ်50အုပ်10အုပ်၌ခံထားလောထိုသူတို့သည်ခတ်တိန်သောအချိန်၌လူများတို့ကိုတရားစီရင်ကြစေကြီးသောအမှု၌ငယ်သောအမှုကိုအလိုအလိုစီရင်ကြစေတို့ပြုလင်သူတို့သည်ဝိုင်းညီ၍အမှုထမ်းတစ်ဖြစ်တင်သည်တတ်တာလိမ့်မည်ဟာလေလုယာအာမင်အဲ့ဒီကျမအပြည့်ကျကုံတွေတဲ့အခါမှာနှစရဖို့နံပါတ်1ကကိုယ့်ရဲ့စုဂျေစုဘယ်မှာလဲကိုယ့်စုဂျေစုဘာလဲဆိုတော့ကိုယ်တိုင်တေချာတိဖို့လိုအပ်တယ်နံပါတ်1ကကုံတွေတဲ့အခါမှာကျမတို့နှစတော့အမျက်ရဖို့ကျမဘဝမှာအကြံပေးပုတ်ကိုရှိဖို့လိုအပ်တယ်ပြောကြည့်အောင်အကြံပေးပုတ်ကိုချစ်ချစ်ပြောငါဘဝမှာအကြံပေးပုတ်ကိုလိုတယ်ฮาเลลูยาอาเมนนี่นัมเบอร์1ก็จมารบัวมาอัจฉันเป้ได้ปกโกชีโบโลอะเดลูตตอเมียงก็บาจอมโกงตวยได้คํามามาออมเนน่ะแหบรีคทูมาผิดตาเลยสู้ตรบัวมายินี่อัจฉันเป้ปกโกมะชีโลผิดเดไม่สวยจมารบัวมาอัจฉันเป้ปกโกชีโบโลอะเดอะพีงก็ซีบัวยลุเตตูรองมาตรก็อัจฉันเป้ได้ปกโกชีเดကျမတို့ကဘာမှတော့မဟုတ်တယ်ကျမတို့ဘဝမှာအကြံပေးပုဂ္ဂိုလ်မရှိဘူးဆိုရင်ဒီကျမတို့ဘာမှမဖြစ်လာနိုင်ဘူးတင်းအစွမ်းစားကိုပို့ပြီးမှကောင်းလာဖွင့်အတွက်ထုတ်တုံးလာဖွင့်အတွက်ဒီနေ့တင်းတို့ကိုကြည့်ပေးရတဲ့အကြံပေးပုဂ္ဂိုလ်ရှိဖို့လိုအပ်တယ်ကျမ်းစာထဲမှာအောင်မြင်တဲ့လူတိုင်းမှာအကြံပေးပုဂ္ဂိုလ်ရှိတယ်ဆိုတော့ကျမတို့တွေ့ရတယ်ဥပမာကျမတို့ဒါဝိဒ်ဆိုရင်သူ့ဘဝမှာ prophet ပေါ့နော်ဖျားလူအကြံပေးတဲ့ပုဂ္ဂိုလ်3ယောက်ရှိပါတယ်ပထမလူကရှမွေလဖြစ်တယ်ရှမွေလကဒါဝိဒ်ကိုဘိတ်တိတ်ပေးတယ်ဟုတ်လားသူပြဿနာရှော့လို့လိုက်တယ်လို့သူပြဿနာကြုံပြီဆိုပေမဲ့အများနဲ့သူဘုရုစီပြေးလဲရှမွေလာစီပြေးတယ်ရှမွေလာကဒီအရလို့ပါဒါလို့ပါဆိုအများနဲ့သူ့ကိုအချံပေးတယ်အခါမှာသူလို့လိုက်လို့တဲ့အခါမှာသူအများနဲ့လွတ်မြောက်တယ်ဆိုတော့တွေ့ရနောက်တစ်ခါရှမွေလာနောက်တစ်ခါဒါဝိတ်ကပြဿနာနော်ပြောမယ့်ဆိုဒီတစ်ခါတော့သူများပြဿနာလောက်တာမဟုတ်သူကအမားလောက်တာပါရာရှိဘာနဲ့မားတဲ့အခါမှာဒီနေ့ prophet နတ်တန်ကလာပြောတယ်ဒါဝိတ်နေမဟုတ်တာလောက်ထားတယ်ဖယားခင်ကနော်ဒီတိုးကိစ္စတစ်ခုနဲ့သူ့ဥမာပေးတဲ့ခါမှာသူ့ဘာဖြစ်လဲသူ့အမားကိုသူနောင်တရပြီးပါဖယားစီပြန်လဲလာတယ်ဆိုတော့တွေ့ရတယ်ဒီမှာ prophet Nathan ကယနေ့သူ့ဘဝရဲ့ယနေ့ပြောမယ်ဆိုအကြံပေးပုဂ္ဂိုလ်ဖြစ်တယ်သူ့အမားကိုထောက်ပြတဲ့သူဖြစ်တယ်မိတ်ဆွေတင့်အမားကိုထောက်ပြတဲ့သူရှိလားတင်ဘဝမှာမရှိဘူးတဲ့နော်တခါလေးဖြေတာနော်အရန်ကိုတော်တဲ့နော်လူတွေဖြစ်တယ်အာမင်မိတ်ဆွေနေနေပွင့်လင်းစွာပြောပါအာမင်ဒါဆိုရင်ဖခင်တစ်ခါတင့်ကိုကောင်းချီးပေးမှာဖြစ်တယ် good response ဖြစ်တယ် hallelujah အာမင်အဲ့ဆိုတော့ဒီမှာဒါဝိဒ်ကသူအမားလုပ်တဲ့ခါမှာ prophet Nathan ကလာပြောတဲ့ခါမှာဒါဝိဒ်ကပါလဲရှင်ဘုရင်ဖြစ်နေရတော့ဒါပေမဲ့ तू မနှိမ်ချအောင်လားနှိမ်ချရဲနောင်တရရဲပါရာရှိဘနဲ့မားခရရအတွက်အစာရှောင်ဆုတောင်းနေပထမကလေးကတော့တည်သွားတယ်ဟုတ်လားဒါပေမဲ့ဘာသာရှိပါနဲ့ပြည့်ရတဲ့ကလေးကရှောလမုံဖြစ်လာတာလေန
ောက်ကဒါဝိဒ်ကိုဘုရားသခင်ကပြောတယ်လူမရည်ရဘူးလို့ပြောတာဒါပေမဲ့ဒါဝိဒ်ကဖြစ်လဲလူရည်တယ်အဲ့ခါမှာ prophet gag ကလာပြောတယ်အဲ့ prophet gag ဆိုတာကအငယ်ဆုံးဖြစ်တယ်ဒါဝိဒ်ထက်တော်မှငယ်ငယ်မှာဒါပေမဲ့ဘာဖြစ်လဲသူ့ထက်ငယ်ပြီးမဲ့သူ့ဘုရားလူဖြစ်တယ် prophet gag ဘုရားခန့်ထားတဲ့လူဖြစ်တယ်အဲ့လူကဘာဖြစ်လဲဘယင်ဖြစ်တဲ့เนาะဒါဝိဒ်ကိုလာပြီးမှပြောတယ်ဖယားတကယ်မင်းကိုဆုံးမတော့မယ်နင်ကဖယားတကယ်လူမကြီးနဲ့လို့ပြောတာကိုလူကြီးတယ်ဒါကြောင့်မလို့ဖယားတကယ်နင်ဆုံးမမယ်ပုံစံတုံးမျိုးနဲ့ဆုံးမမယ်ရွေးပါဆိုပြီးလာပြောတဲ့အခါမှာ तू နှိမ့်နှိမ့်ချချာနဲ့ဖယားစီမှာ तू အပြစ်တွေအတွက်အစာရှောင်ဝင်ချတောင်းမနဲ့ရအောင်လုပ်ကြတာဖြစ်တယ်ဒီနေရာမှာကျွန်မပါကိုပြောပြချင်တယ်အောင်မင်းနဲ့လူတိုင်းလူတိုင်းမှာအကြံပေးပုံကိုရှိကြတာဖြစ်တယ်မေဆွေတင့်ဘွားမှာတင်စီးဘွားကြီးပဲလှုပ်လှုပ်ဘေကနာမှာပဲတော်တော်တင့်ဘွားမှာမန်တော်ဒီနေ့တင့်ဘွားမှာအကြံပေးတဲ့ပုံကိုရှိပါစေဒီနေရာမှာလေမောရှေမောရှေကဘာဖြစ်လဲပြောမေဆွေသူကလူနော်ပြောမေဆွေဒီမှာယောက်ျားကြီးပဲ6တိန်းနော်ဦးဆောင်တဲ့လူဖြစ်တယ်ယောက်ျားကြီးပဲ6တိန်းနော်မလေလူတယောက်ဦးဆောင်ဆိုလုံးဝမလွယ်တာနော်အခုခေါင်းဆောင်ဖြစ်ပူလို့ဆိုတိပါတယ်နော်အခု home sale လေးလူ10ယောက်12ယောက်လေးလာဖို့ရေးအယောက်20လေးတက်ဖို့ရေးကို့မှာနော် smoke ပြောင်းလူခေါ်ရတာတွေမလွယ်ဘူးနော်လူတယောက်ကိုဥဆောင်ရတာလွယ်လားမလွယ်ဘူးမောရှိကလူ6တိန်းယောက်ျားကြီးပဲ6တိန်းမိန်းမနဲ့ကလေးပါပိုင်12တိန်းလောက်ရှိတယ်အဲ့ဒီလူအုပ်ကိုသူကနေ့တိုင်းမှာတရားစီရင်ပေးရတာအဲ့ခါမှာယောက်ခမပြောတယ်ဘာပြောလဲဆိုယောက်ခမလာပြီးပြောတယ်မောရှေနင်ဒီလိုမနှက်ကနေဒီညညအထိဒီတရားပဲစီရင်နေနင်ခါနာပြီးသွားဖို့နင်မတွားနိုင်တော့ဘူးနင်အယံမောပြီးမှဒီနေရာမှာပဲနင်ဒုက္ခရောက်လိမ့်မယ်နင်ကျမ်းမာရေးမကောင်းဖြစ်လာနိုင်တယ်ဒါကြောင့်ငါပြောတဲ့အကြံကိုနားထောင်ပါအဲ့ချိန်မှာမောရှေကတကယ်တော့ तू ကဆရာကြီးဖယားတကယ် तू နဲ့ဓာတ်ရိုက်လှုပ်လှုပ်နေတာအဲ့တော့မှသူ့ရဲ့နော်ယောက်ခမ prophet လာပြောသူ့ရဲ့ယောက်ခမကဖယားလူနော် prophet ပါဘောနော်ယစ် prophet လေလာပြောတော့နားမထောင်ဘူးလားနာထောင်နေဒါသူ့ဘဝရဲ့အချိုးအကွေ့ဖြစ်တယ်သူ့ရဲ့ဘဝတစ်ခုမှာကျမတို့နောက် dimension တွားဖို့ကျမတို့အပြောင်းလဲအချိုးအကွေ့ကိုကျမတို့အမြဲတမ်း mentor ကနေလာတာဖြစ်တယ်ကျမတို့အကြံပေးပုံကိုစီကနေလာတာဖြစ်တယ်အဲ့ဒါကိုကျမတို့ပါနေဖို့လိုအပ်တယ်အာမင်ကျမတို့တစ်ခါကြာရင်ကျမတို့မာနရမ်းကြည့်ငါဒီလောက်တုံးနေပြီငါဖယားနဲ့ငါဟန်ကတွားလို့ရမထင်နဲ့ဖယားလူကအမှယစ်ပရောဟိတ်ကလာပြောတာတကယ်ဆိုရင်မောရှာပြောလို့ရယောက်ခမရဲ့ငါနှစ်တိုးထိန်းတာနှစ်40နင်ငါ့ကိုတိုးတစ်ကောင်လဲပေးတာမဟုတ်ဟုတ်လားနင်လူတလောက်များလဲငါ့လိုဦးဆောင်တာလဲမဟုတ်ဖယားမင်းဒဲရိုက်တွေ့တယ်ပြီးမှစကားပြောနေတာမဟုတ်ငါဖယားနဲ့နေ့တိုင်းဒဲရိုက်တွေ့နေတာငါပြောလိုက်ဖယားတကယ်နမိတ်လက္ခဏာကြီးကြီးလုပ်ခဲ့တာအနောက်မှာဆိုရင်နမိတ်လက္ခဏာ10ခုလေးအကြီးကျယ်လုပ်ခဲ့တာလန်တန်နဲ့ပီလောနှချမ်းခွဲခဲ့တာရေကိုရိုက်တဲ့ခါမှာရေကြောက်ကနေရေထွက်လာတာအလောက်ထိနမိတ်လက္ခဏာလို့ဒါမင်းစကားငါဖြစ်လို့နားထောင်ရမလားမာနမကြည့်ဘူးအကျံပေးပုံကိုရှိတာဖြစ်တယ်အာမင်ယနေ့နားထောင်တာဖြစ်တယ်မိတ်ဆွေဒီကနေ့တနေ့ကျမတို့ဘဝမှာဘာလုပ်ဖို့လိုအပ်လဲကျမဘေကနာပဲလို့လို့ကျမတို့ဘဝမှာအရေးကြီးအကျံပေးပုံကိုရှိဖို့လိုအပ်တယ်အာမင်ကျမတို့ဘာကြောင့်မအောင်မြင်တာလဲဘာကြောင့်ကျမတို့မကောင်းစားဆိုကျမတို့အကျံပေးပုံကိုမရှိလို့ဖြစ်တယ်အကျံပေးပုံကိုကျမတို့ဆက်ထားပါအဲ့ဒီလူကနေစကားကိုအမြဲတမ်းနားထောင်ပါကျမဘဝမှာကျမဘာမဆိုဆရာမဆရာအမြဲတမ်းပြောတယ်ပါမစိုးပြောတယ်ဆရာမတူအာကျမတော့အမြဲတမ်းလိုအပ်လာပြီးတော့ပြောလာပြီးဆိုကျမစာအမြဲတမ်းပို့တယ်နော်အမြဲတမ်းကြီးမရရအောင်ရအောင်ခေါ်တယ်ဖြစ်တယ်နေ့လေခေါ်လို့မရညနေခေါ်တယ်ညနေခေါ်လို့မရညခေါ်တယ်ညခေါ်လို့မရဟောညတကောင်ခေါ်တယ်အမြဲတမ်းကျမဘာလုပ်လဲခေါင်းဆောင်တွေကအမြဲတမ်းအကြံပြုအကြံတောင်းတာဖြစ်တယ်ဘလို့လုပ်ရမလဲဘလို့ပုံစံသွားရမလဲဘလို့ပုံစံနဲ့လုပ်ရမလဲအမြဲတမ်းအကြံဉာဏ်တောင်းတာဖြစ်တယ်ကျမဘွားမှာကျမအခုလိုမတ်တက်ရက်နေနိုင်တယ်ကျမဘွားမှာကျမကိုဖျားခင်ပေးထားတဲ့နော်အကြံပေးပုတ်ကိုပြောမယ်ဆိုဖျားလူဖျားခင်ပေးထားလူကိုကျမစကားနာထောင်လို့ဖြစ်တယ်ကိုအကြံစိတ်ကူးရှိတိုင်းထားလို့တာကျမမဟုတ်ကျမမှာစိတ်ကူးရှိအမြဲတမ်းဆရာမကိုပြောပြတယ်ဆရာမကြီးဒီလိုမျိုးလုပ်ချင်တယ်ဒီမျိုးလုပ်ချင်ကောင်းလားမကောင်းလားဘလို့မြင်လဲအဲအဲ့လိုမျိုးကျမကအကုန်တိုင်းမြင်တယ်အဲကျမကို crush လာဖြစ်နေအောင်မဆရာမကြီး तू ကဘလို့လဲအာအဲ့တော့တချို့ရည်နေကြရလားဟလာအဲ့တော့ကျမတိုင်းမနာဖြစ်တယ်ဆရာမပြော no ဆိုတော့ဒီခါလဲ no ပဲ hallelujah အဘေးတိုင်းမမတဲ့နှလုံးသားကြီးရဲ့ကိစ္စစားတိုင်းမကြည့်ပါအကြံပေးတဲ့အရာကိုနားထောင်ဖို့လိုတယ်ကျမပြီးခဲ့တဲ့တနစ်ကကျမဒီ new level ကျောင်းဖွင့်တဲ့အခါမှာကျမဆရာမကိုပြောတယ်ဆရာမ new level ကျောင်းဖွင့်တော့မယ်နော်အဲဆရာမဘလို့လဲနော်ဆရာမကိုမေးတဲ့အခါမှာနေပေးလာဖွင့်ချင်တာလေတဲ့ကျမပြောတယ်ဆရာမမချလောက်ဖွင့်ချင်တယ်အဲ့နဲ့ဆရာမပြောတယ်
哎，阿姑啊，瑜伽来骗你，说不如骗嘛嘞，从那边骗骗了呀嘛，我面皮阿罗骗起来说恼羞的，怎么来骗阿个？怎么表示恼羞不么好？阿姑啥嘛？这边罗没抽烟嘛？刚上没抽烟嘛？阿那怎么用起钱来什么？么好意呢？你们恼么受气呢？嘛起来嘛，从那啥来的？表示看嘛，这个罗怎么眼焦的嘞？怎么看嘛嘞？从那焦骗的说么？是不？阿那怎么罗牛来话啥比骗的看嘛？路要超车就得家了，不他妈哦，十车就得的，不他妈的靠。Anak cuma balas tu, break two ya dalam apa sih deh? Anak nak kerja macam lu ya, tung ya jauh pihon terapa sih deh? Ini ya ya asal pihon bima cuma reverse, nak computer awak, awak zakat itu dulu, nak pihon bima reverse tu lekama. Ini cuma terama, cuma pihon kem pilih agensi di alo, you pay alo, gangsa ni ni timing apa sih deh? Pihon mesu pihon kem cuma pilih ada, ini agensi pokok pihon lu ni cuma timing apa sih deh?但我嘛待命了，但谁不爱老婆培养我待命了？因为对银行也都要待命了，对哪个都要培养的培养路人待命了。因为对这手指骨啥的，我们爷爷来嘛待命了。啊，什么的，工作啦，老卡达啦，好啦，没事阿飞去呢。因为那啥罗钢筋罗去呢，所以今嘛罗嘛，将被包裹也是搞我哪场不罗阿的，第十不罗阿的，没事收到嘛。哎，路是嘛，阿妹呢？问看嘛，因为你看嘛，他处理阿妹也蛮垃圾的，爸妈我没带咪，我老去哪老的，比撇去哪撇你了嘞？带面的路阿妹呢，后面哪撇的？阿江北包括路也是搞我哪趟的路，阿妹呢高级名啊，看啥了撇的 ？Hallelujah， 阿妹，因为这把阿贝钱，他妈谢路阿龙阿带面在那撇的 ，Hallelujah， 哥哥问看要阿哈带面在那撇的，这嘛表表没喏？路里啊哩，路路沿丘沙皮路走嘞，么高啦，高嘛嘞，啊丘路里啊路沿丘沙嘞，阿塞头皮啊沿路嘞，他们这么路里，哎呀恁么龙老，这么路巴路，搬那破路啊的，路路的看嘛，阿妹，一阿我头皮嘛呗，路路阿妹看好，爸爸恁恁的皮亚西路的破路啊的，皮亚西呢爸爸恁路的钱啊。培养的跟看他的路，对不啊嘛？培养被他的，因为啊，准备报告的呢，大秘密路上全晓得。阿妹，没水，顶的嘛，因为啊，老老的看嘛，阿塞头皮就啥没白嘛，也没对呢，把那破烟砖捞吧，打倒嘛。阿妹，哈利路亚，阿妹，对嘛？某些个他讲阿塞头皮捞到嘞，都要被掉，门那干的伢的，哦，对嘛？但你嘞为咪，都变那门那干的伢的掉被了，掉被掉了。这都哎呀，你这老提供啊？那培养路吧，喏，要看嘛啦，表面的路路呀，的路路，对嘛？表面要看嘛，表面是干，就把沿街路表表来嘛，山里头的，顶高上批的路，它地坡路啊的，阿妹，你嘛沿上把表来说咯，第二嘛，阿爷的三个月卡亏嘛，伊他的，我江北米的培养的肯定嘞，顶本来许多木嘞米的，顶的培养的肯定三多阿木呢，路面都阿木个少嘞，培养的肯定多多稳嘞。小亚米的，那么这个巴罗们，你一种苏刀嘛的，莫些的，你还露个苏刀也没露撇的的，哈利路亚。那么你个他妈伊他嘞，土罗阿嘞的，毕业第二罗个，顶恰亚米的，顶恰不是顿顿不亚么？那么这莫些要看嘛表嘞，莫些的没有芝麻的刚上几撇的，那么这顶巴罗，培养的绵绵成鱼啊么？那么你个巴罗亚么是顶恰么？他妈他妈伊他嘞讲啥嘛？毕业第二罗表们，哪个不都个顶嘛的？阿因说：“侬个不着听，第六那个侬个不着听。阿妈妈老差不，别在那拉嘛偏心那么，别在那么偏开嘛，周围嘛别在那么偏了，真悲开呐。起码路来的也有多啊嘛，晓得？阿妹，因为阿妈老比嘛，你阿妈老也拉拉黑，所以嘛，起码路啊，苏尼山那不么好，么大开嘛。阿妈妈老米啊，阿妈妈个开差不，他妈的阿个真悲破路啊的。阿妹，么多钱呢？多把表他来说耶，阿妈伊他嘞，那就过把来说耶。”都罗多呀，冷表呀咪阿木罗过来表呀咪的，对嘛？伊他嘞也讲，冷对阿德信小冷朋友着嘞，伊呢表表吧的，哥哥人嘞德信嘛吧，都罗过来冷对阿德信啊，靠老吧，靠表吧的。阿拉伊只阿撇的，只不罗讲上嘞，阿咪？对嘛？拉太呢路里啊，伊呢顶楼梯嘛顶讲上撇来呢，伊呢顶小里头哩撇来呢，那么顶顶楼呀嘛疏导呀咪，撇下嘛顶疏导嘛，那么那个过路里个撇嘞，那个不多顶表呀咪，那么东阿八楼呀咪嘞。因为电没变，热度也得先变嘛。电过来，我热度也得先变，变那奥卡如果不能没有电，奥臭么了？哎，这么多什么事啊？说明天都是 example， 一样撇的喏。
အမြဲတမ်း तू อ่ะ तू ပြောတဲ့အတိုင်း तू မြဲတာဝန်ယူတယ် hallelujah အာမင်ကျွန်တော်တို့လည်းအဲ့လိုမျိုး example ဖြစ်ဖို့လိုအပ်တယ်ဖခင်တကယ်တင့်ကို model role model နေနဲ့ထပ်ထားတာအာမင်ဒါကြောင့်ကျွန်တော်တို့ရှိတဲ့နေရာမှာ role model ဖြစ်နေရမယ်စံနမူနာဖြစ်နေရဖို့လိုအပ်တာဖြစ်တယ် hallelujah အာမင်မိတ်ဆွေဆရာကြီးတယောက်ပြောပြရရန်ကြောင်းလူတွေကားတဲ့ remember ပေါ့နော်လူတွေကတတိယရရာကတဲ့နံပါတ်1တဲ့ကြားတဲ့အရာကို30ရာခိုင်နှုန်းပဲမှတ်မိလေရှိတယ်တဲ့နောက်တစ်ခုကတဲ့လူတွေကတဲ့เนาะကြားတာနဲ့မြင်တာနဲ့ဆိုရင်တဲ့သူက60ရာခိုင်နှုန်းမှတ်မိလေရှိကြတယ်တဲ့ဒါကြောင့်တင်ဖြားချောင်းလာတာကြားရုံကြားတာမဟုတ်ဘူးကျွန်မတို့မြင်တာလေကျွန်မလှုပ်ပြတာတွေမြင်တာဟုတ်လား60ရာခိုင်နှုန်းမှတ်မိမဲ့လူတွေ hallelujah အာမင်60ရာခိုင်နှုန်းမှတ်မိချင်တော့ဘာလို့ရမလဲဒီနေ့တင်ကြအောင်လေတင်ပြောရမယ်မြင်အောင်လေပြမယ်လက်တွေ့ရှောက်လန်းပြရမယ်တဲ့အဲ့ဒီလူတွေက60ရာခိုင်နှုန်းရတယ်တဲ့ဒါကြောင့်မိတ်ဆွေဒီနေရာမှာကျွန်မဒီမှာရှေ့ညကအားပေးခြင်းနဲ့ယနေ့တင်ဒီနေရာမှာဖခင်ကယနေ့တင်ကိုအဲ့လိုနေရာမှာခေါ်ထားရဆိုမိတ်ဆွေယနေ့ပညာရှိဖို့လိုအပ်တယ်အကြံပေးတဲ့ရာကိုနားထောင်ပါနားထောင်ပါဒါပေမဲ့စကားစတော့ခတ်လိုက်မယ်ဒါပေမဲ့လည်းနားထောင်ရင်နားထောင်ရင်တင်နားထောင်တဲ့အရာတောင်တွေ့သွားရင်လေတင်လုံးဝနားထောင်ခြင်းစိတ်ဖြစ်သွားလိမ့်မယ်ကျမရဲ့တတမှာလည်းအဲ့လိုပဲကျမကလူငယ်ဖြစ်တော့အမှုတော်စခါဆောင်မှဆိုစဆောင်ခါစမှာနော်စကားပြောနေနေမြန်တော့လားစဆောင်ခါစဆိုကျမတို့ဖျားเจ้าမှာလူအလောက်လည်းများတာမဟုတ်ဘူးနော်အမှုဆိုတော့ဆီမဆာရနဲ့ကျမကမြဲနေတမင်းစားလဲအတူတူတွားလာလဲအတူတူနော်အမျိုးနေရတယ်နော်အမှုဆိုတော့ဘာကိုကျမတည်ယူမိလဲဆိုကျမတို့တတတဲ့မှာဒီနေ့ခေါင်းဆောင်တွေအကြံပေးတဲ့ရာအမြဲနားထောင်ဖို့လိုတယ်။ဥမာဆီမဆာရာဆိုရင် तू ကတခုခုဆိုဆီယဆိုနဲ့အမြဲတိုင်မြင်တယ်။ဆီယဆိုကဒါလို့ဒါလို့မလုံးနဲ့ဒါလို့ဒါလို့အဲ့လိုမျိုးပါအမြဲပြောလိုက်။ဆီမကနားထောင်ပြီလို့ကျမစဉ်းစားဆီမအဲ့လောက်ထိနားထောင်စရာလိုလို့လား။ तू ကဒီမှာဥဆောင်နေရလေ။ဆီယကလည်းဒီမှာလည်းမြင်တာမဟုတ်ဘူးလို့ကျမဝိညာဉ်ကြီးကငယ်တော့ငါအဲ့လိုတွေးမှုတယ်တွေးဘူးတယ်အာမင်တွေ့ဘူးတယ်ဒါပေမဲ့ဘာကိုပြောပြချင်အဲ့လိုဆီယမကနားထောင်ပြီးလှုပ်တဲ့အခါနားထောင်ပြီးလှုပ်တဲ့အခါမှာထိရောက်မှုတွေကအယံမြန်ဆန်တယ်လှုပ်နိုင်တဲ့အရာတွေကတာမန်ထက်ပိုပြီးလှုပ်လာနိုင်တယ်အာမင်ဒါကြောင့်ကျမဒီမှာရှင့်ညကိုအားပေးချင်တယ်တင်ဘဝမှာအကြံပေးပုံကိုရှိဖို့လိုအပ်တယ်တင်ကအကြံပေးပုံကိုမရှိတဲ့ကြောင့်တင်ရှုံးနေနေတာဖြစ်တယ်အဲ့တော့မောရှိကသူ့အောင်မြင်တာအလကားမဟုတ်သူ့ဘဝမှာအကြံပေးပုံကိုရှိတယ်သူတငယ်ရလူလည်းဖြစ်နိုင်တယ်သူတဲ့ကြီးရလူလည်းဖြစ်နိုင်တယ်ဒီနေ့သူ့အမျိုးထဲကလည်းဖြစ်နိုင်တယ်ဖယားလူဖြစ်နိုင်တယ်ဟာလာတခါခါကျမတို့ကျန်းစာထဲမှာဆိုရင်အချံပေးပုတ်ကိုကျမတို့ဒန်ယေလကိုကြည့်မယ်ဆိုဒန်ယေလကသူ့ဘာမှအချံပေးလို့မရှိဘူးဖယားသူ့တဲ့အချံပေးတယ်ပြီးတော့သူ့တငယ်ချင်းတွေဖြစ်တယ် good friends တွေဟာလာမိတ်ဆွေကောင်းတွေကလည်းအချံပေးနိုင်တာဖြစ်တယ်အာမင်ဒါကြောင့်ကျမတို့ကမိတ်ဆွေတွေတန်ဖိုးထားမယ်မိတ်ဆွေကောင်းတွေကလည်းတင့်ကိုအချံပေးနိုင်တာဖြစ်တယ်အာမင်ဒါကြောင့်မို့ကျမတို့မိတ်ဆွေဒီဒီအချံပေးပုံကိုတွေကိုကျမတို့အမြဲတမ်းကိုယ့်ဘဝမှာဝိုင်းရံထားသဖို့လိုအပ်တာဖြစ်တယ်။အဲ့ဒီလူတွေကိုကိုယ့်ရဲ့အတွင်းစီးထဲမှာထားသဖို့လိုအပ်တာဖြစ်တယ်။ဟာလေလုယာအာမင်မိတ်ဆွေကုံတွယ်တဲ့ဆိုတာကနံပါတ်1ကိုယ့်ဆုဂျေစုကောင်းကောင်းတည်ရမယ်။နံပါတ်2ကကျမတို့ကိုယ့်အချံပေးပုံကိုရှိရမယ်။ဟာလေလုယာနံပါတ်3ချက်တွားရအောင်အာမင်ရသေးလား။ Okay ရသေးမလို့ယုံကြည်ရအာမင်Okay အဲ့ဒီဟာနဲ့ပတ်သက်ပြီးမှကျန်းစာမှာကျွန်မဖတ်ပြစီချင်တယ်အမအကြံပေးတဲ့အရာကဘယ်လောက်ထိထိရောက်မှုရှိလဲဆိုတဲ့အရာကိုကျွန်မတချို့ Bible study လုပ်ချင်တဲ့တွေပြန်ပြီးမှလုပ်လို့ရအောင်လို့ကျွန်မဖတ်ပြချင်တာဖြစ်တယ်ဗောနော်ကျွန်မတို့အမတုတ်တန်ကျမ်းအခန်းကြီး15အငယ်22ကိုကြည့်ရအောင်တုတ်တန်ကျမ်းအခန်းကြီး15အငယ်22ကိုကြည့်ရအောင်တိုင်ပင်ချင်းမရှိလေအကျံပြတ်တဲ့ဤတိုင်ပင်တော့တူမူအကျံဒီโอเคနောက်တစ်ခါပြန်ဖတ်ရအောင်တင်တော့တိုင်ပင်ချင်းမရှိလေအကျံပြတ်တဲ့ဤတိုင်ပင်တော့သူများလင်းမူကအကျံတည်တဲ့ဤโอเคဒီနေ့မှာတွေ့ရနော်တိုင်ပင်နဲ့တိုင်ပင်ချင်းနဲ့ပတ်သက်ပြီးမှထီအောင်မှုဖြစ်တယ်နောက်တစ်ခုကျွန်တော်တို့ကြည့်ရအောင်တုတ်တန်ကျန်ခန်းကြီး17ငွေ14မှာကျွန်တော်တို့ကြည့်ရအောင်အကျံပေးနိုင်တော့ညံမရှိလေပိသားတို့ဒီရှုံတက်ဤအကြံပေးနိုင်တော့သူအများရှိလင်မှုကဘေးလွတ်တက်ဤတဲ့အာမင်နောက်ထပ်ကျွန်တော်ကျမ်းစာဖတ်ကြည့်အောင်တုတ်တန်ခန်းကြီး20အငယ်17မှာကျွန်တော်ကြည့်အောင်တင်းတဲ့တော့အကြံရှိတော့သူဒီသူတစ်ပါးနဲ့တိုင်မင်လင်အကြံထမြောက်တက်ဤကောင်းသောတိုင်မင်ချင်းရှိမှသာစစ်မှုကိုပြုရမည်ဟာလေလုယာအာမင်ယနေ့နောက်ထပ်ကျွန်တော်တို့ကျမ်းစာနောက်တစ်ခုဖတ်စီခြင်းနဲ့တုတ်တန်ခန်းကြီး24ငွေ6မှာကျွန်တော်ဖတ်ကြအောင်တင်းတောပညာရှိတို့နဲ့တိုင်ပင်ပြီးမှစစ်မှုကိုပြုကြ၏အကြံပေးနိုင်သောသူများစွာရှိလေဘေးလွတ်တည်း၏ဟာလေလုယာ
အာမင်ဒီနေရာမှာအားလုံးကပါလေအကြံပေးတဲ့အရာကိုနားထောင်ရင်တိုင်းပြည်ကလုံခြုံတယ်တိုင်းပြည်ကကောင်းချီးဖြစ်တယ်ဆိုရယ်ယာရေးထားတယ်အဲကျွန်တော်တို့ဘဝမှာလေကျွန်တော်တို့အသက်တာမှာဖခင်ရဲ့စုချေးစုကျွန်တော်တို့သိရင်ဒီအရာကိုတိုးပွားလာဖွင့်တယ်ကျွန်တော်တို့နီးလန်းပေးမဲ့သူတွေကျွန်တော်တို့နားမှာရှိဖို့လိုအပ်တာဖြစ်တယ်တိုင်းမင်းနဲ့ဆိုရင်တင်ဟအောင်မြင်မှာဖြစ်တယ်။ဘာကြောင့်လဲဆိုသူတို့တွေကအမြဲတမ်းအဝေးကြီးမှန်ပြောင်းနဲ့ကြိပေးတဲ့လူဖြစ်တယ်။ဟာလေလုယာအာမင်ကျမတို့ကတခါခါကျမတို့မြင်တဲ့အခါမှာကျမတို့ဒီနော်ဒီမျက်စိနဲ့ပဲမြင်တတ်တာလေ။ယနေ့ကျမတို့အကြံပေးပုတ်ကွာမန်ဘလူးနဲ့ဟိုးဝေးယိုကျိုးမြင်တဲ့လူဖြစ်တယ်။ဒါကြောင့်ကျမတို့အကြံပေးတဲ့လူရဲ့စကားကိုကျမတို့နားထောင်တတ်ဖို့လိုအပ်တာဖြစ်တယ်။တိုင်းမင်းတတ်ဖို့လိုအပ်တာအကြံပေးတဲ့ပုတ်ကွာလာပြန်တဲ့ဦးဒီလိုဒီလိုလားအမျိုးမပြောဘူးနော်။ကိုယ့်ဘက်ကနေစားရမယ်။အာမင်ပြောကြအောင်ငါဘက်ကနေစားရမယ်ဟာလေလုယာအာမင်ယနေ့ဘာဖြစ်လို့တင်ဘက်ကနေစားမလဲဆိုတင်ကကျန်စီရထားတာလေတင်ရဲ့စွမ်းစားတွေတင်ကရှိတာလေဟုတ်တယ်မလားအဲ့ဒါကိုတင်ကဘာဖြစ်လဲပြောရမှာဖြစ်တယ်ဒီလိုမျိုးဒီမျိုးလုပ်ဖို့ရှိတယ်ဘလို့လဲဟလာကျွန်တော်တို့အဲ့ဒီအရာကိုနားထောင်တတ်ဖို့လိုအပ်တယ်နောက်တစ်ခုကျွန်တော်ဖတ်ရအောင်တုတ်တန်ခန်းကြီး73အငယ်20ကိုကျွန်တော်ဖတ်ကြည့်အောင်တုတ်တန်ခန်းကြီး73အငယ်20ပညာရှိတို့နဲ့ပေါင်းဖော်တော်သူသည်ပညာရှိတည်းလူမိုက်တို့နဲ့ပေါင်းဖော်တော်သူမူကားပျက်စီးတည်းဒီနေရာပါပြလားပညာရှိနဲ့ပေါင်းဖော်ရင်ပညာရှိမယ်သင်ဟာအကျံစီပေးနိုင်တဲ့သူနဲ့တင်ပေါင်းဖော်တယ်ဆိုတဲ့အကျံစီထမြောက်အောင်မြင်မှာဖြစ်တယ်ဟာလေလုယာမောရှေကယနေ့ဘာဖြစ်လို့အောင်မြင်လဲလူတလောက်အများကြီးကဦးဆောင်နေတဲ့ strong leader ဖြစ်နေရယနေ့ကျမ်းစာတော်လုံးကိုကြည့်မယ်ဆိုမောရှေလောက် leadership ကောင်းတာဘယ်သူမှမရှိဘူးနော်မောရှေလောက် leadership ကောင်းတာဘယ်သူမှမရှိဘူးလူစရာထိုင်းရအခက်ဆုံးဖြစ်တယ်။တိရိစ္ဆာန်တွေထိန်းတာလွယ်တယ်။လူတွေထိန်းတာအခက်ဆုံးဖြစ်တယ်။အဲ့ဒီအခက်ဆုံးလူတွေကိုမောရှေကကြည့်ပါ။လူတိန်းတဲ့ချီကိုဥဆောင်နေဆိုရဲဗိတ်တိတ်ချင်းကနဲတဲ့ဗိတ်တိတ်မဟုတ်ဘူး။ hallelujah အာမင်ဒါကြောင့်ဖခင်ကသူ့ကိုခေါ်တယ်ဆိုတာမောရှေကဒီတဲ့အကြံပေးနားထောင်မယ်ဆိုတာဖခင်သိလို့ဖြစ်တယ်။အဲကျွန်တော်တို့တက်တာထဲမှာလဲကျွန်တော်တို့ဘဝမှာအကြံပေးပုံကိုရှိပြီလား။အဲ့ဒီအကြံပေးပုံကိုရဲ့စကားကိုအမြဲတမ်းနားထောင်နေလား။တချို့ကအကြံပေးပုံကိုတွေကိုလေဘယ်လိုမျိုးထင်လဲဆိုရင်လိုရင်မေးတယ်မလိုရင်မေးတော့တက္ကနာတစ်ခုအတွက်ပဲသူတို့ကမေးတာမဟုတ်ဘူးကျွန်မတက်တာထဲမှာကဏ္ဍအတီးတီးတွေ့ကျွန်တော်တို့ကတိုင်းမြင်တက်ဖို့လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေတိုင်းမြင်မှာဘလို့ပါလို့ရမယ်ဘလို့မျိုးဘယ်သွားရမလဲဘလို့မျိုးလှုပ်စေချင်လဲအကုန်လုံးတိုင်းမြင်ပါဟာလေလုယာအာမင်ဒီနေ့အဲ့လိုမျိုးတိုင်းမြင်တဲ့အခါမှာတင့်စီမှာကောင်းတဲ့အဖြေကိုတင်ရမှာဖြစ်တယ်အာမင်โอเคနံပါတ်တတိယအချက်ကိုကျွန်တော်တို့တွားရအောင်အာမင်okay နောက်တစ်ခုကတော့ကျမပါလေဆိုရင်ယနေ့ကျမတို့နဆတော့အမျက်ကိုရချင်ကုံတွေတဲ့အခါမှာအရေးကြီးတဲ့လူဝတ်ချက်နောက်တစ်ခုကပါလေဆိုရင်တော့ပြောမယ်ဆိုရင်လုံလဝရိယဖြစ်တယ်အာမင်ပြောကြည့်အောင်လုံလဝရိယကြည်ကြည်ပြောကြအောင်လုံလဝရိယရှိဖို့လိုတယ်ဟာလေလုယာအာမင်ယနေ့ဖခင်ကတင့်ကိုအစွမ်းစားပေးတာတင့်အစွမ်းစားကိုတိပြီကွာအချို့တွေကအကြံပေးပုံကိုလည်းရှိပြီကွာကိုယ် coach လုပ်တဲ့သူကိုယ် mentor လုပ်တဲ့သူရှိပြီနောက်ဆုံးတစ်ခုကပါလေဆိုကျမတို့လုံလဝရိယရှိဖို့လိုတယ်လူတော်တော်များကအစွမ်းစားရှိတယ်ဟုတ်လားယနေ့သူတို့အချမ်းပေးပုံကိုယ်တွေလည်းရှိတယ်ဒါမဲ့လုံလဝရိယမရှိရင်ကျမတို့ကဆုံးရှုံးတာဖြစ်တယ်အဲကျမတို့ကျမ်းစာထဲမှာနော်လုံလဝရိယနဲ့ပတ်သက်ကျမ်းစာအများကြီးရှိအဲ့ဒါကိုခဏနေဖတ်မယ်ဥမာဒီပုံမြင်လေးကျမတို့ငငယ်ကလေးအသိတဲ့အရာဖြစ်တယ်ယုံနဲ့လေနော်ဒါကျမခုတော့အရင်ပြောတယ်ယုံကနော်ပြောမယ်ဆိုရင်သူ့ခြေထောက်ကပိုရှည်တယ်လမ်းလျှောက်တဲ့အခါမှာသူကပိုပြီးမှညံတယ်ဟုတ်တယ်နော်ဟုတ်တယ်လက်ကိုကြည့်လက်ကနော်ယုံလိုမျိုးမဟုတ်ဘူးလက်ကပြောမယ်ဆိုခြေထောက်ရမ်းတိုးတယ်ဟုတ်လားလက်ရဲ့ခြေထောက်လေးကြီးကြီးလိုက်ကျွန်တော်လက်မြင်မှုတဲ့လူတွေနော်လက်ခြေထောက်ကတော်တော်လေးလက်လမ်းလျှောက်ဘလို့နေလဲတနိုင်မာတော့မှဘလောက်ဝဲတွားနိုင်မလဲဖြည်းဖြည်းလေးနော်သူ့ရဲ့တဘောတဘောကအရင်နေကြွေးတဲ့တတော်ဝါဖြစ်တယ်။အဲဆိုယုံနဲ့လိမ့်တဲ့အပြေးပြိုင်တာဘယ်သူနိုင်ရမလဲတကယ်တော့။ဟာယုံကနိုင်ရမှာလေ။ဟုတ်တယ်မလား။ယုံကထက်ဆိုနိုင်ရမှာ။ဒါမဲ့ तू ကဖြစ်လဲ။သူ့ကိုယ်တော့အရင်ထင်ကြီးတယ်။ဟာငါကတော့စုကြည်စုရှိတယ်။ဟာငါကတော့ talent ရှိတယ်။ဟာငါကတော့ရုပ်ဖြောင်းတယ်။ဟာငါကတော့သူ့ထက်တော့တော်တယ်။ဟုတ်လား။ငါတော့မစိုးပါဘူး။အားလုံးထက်ဆန်ငါဆရာကြီးပဲ။ဟုတ်လား။အဲ့ဖွဲ့နေကြံခဲ့လိုက်မယ်။ဟုတ်လားယုံအဖွဲ့တွေကပါလေဆိုရင်ယုံကလေဟာဒီလိတ်လာအေးဟိုမှာနေခဲ့အောင်ပါဒီကောင်ကြည့်ဦးငါတရေအဲ့တော်ဒီကောင်ဒီနားလည်းရောက်သေးတယ်ပြန်သွားအေးဆေးပဲငါနှခါလောက်အဲ့တော်သူကဒီနားပဲရောက်နေတာခုထိမလာသေးဘူးတကယ်တော့ပန်းတိုင်ကယုံကကဲ့ရဲ့ရှိနေတာယုံနဲ့ကပန်းတိုင်ကဲ့ရဲ့ရှိနေတာ
ဒါမဲ့ तू ကဘယ်လဲသူ့ကိုယ်တော်ရဲ့အထင်ကြီးတာလုံလဝိရိယတော်မရှိတော့အဲ့ခေမှာ तू ကဘယ်လဲခဏခဏအိတ်နေလေလမ်းမှာအိတ်အိတ်နေတော့ဖြစ်လဲဟိုးလက်ကကျော်သွားတယ်ဘာဖြစ်လို့လက်ကကျော်သွားတာလဲဒီဥပမာပုံပြင်လေးကဖခင်ကြီးကျွန်တော်တို့စကားပြောနေတာဖြစ်တယ်လုံလဝိရိယရှိဖို့လိုအပ်တယ်ဟာလေလုယာအာမင်လုံလဝိရိယမရှိရင်ကျမတို့မှာဘလောက်ပဲစုကျေးစုရှိရှိယနေ့ကျမတို့မှာဘလောက်ပဲ talent ရှိရှိကျမတို့ဘလောက်မှာဘလောက်ပဲ ability ရှိရှိယနေ့သင်ကြံခဲ့တာညာဖြစ်တယ်ယနေ့ပန်းဝင်တဲ့သူကဘယ်လိုလဲဆိုယနေ့လက်ကပန်းဝင်သွားတာဖြစ်တယ်ဒါကြောင့်အားပေးခြင်းနဲ့လုံလဝိရိယရှိပါနေ့တိုင်းမှာကျမတို့ဘာလို့ရမလဲအားစိုက်ထုတ်ဖို့လိုအပ်တယ်တင်းကိုဘုရားခင်ပေးတဲ့စုကျေးစုအမြဲတမ်းဘာဖြစ်လဲယနေ့တိုးပွားအောင်လုပ်နေဖို့လိုအပ်တယ်အခွင့်50ရတယ်ဆိုတာလကားရတာမဟုတ်ဘူးဒီနေ့ तू ကသူ့ရဲ့စုကြည့်စုကောင်းကောင်းတည်တယ်အဲ့ဒီအတွက် तू ဘာဖြစ်လဲအကြံပေးပုဂ္ဂိုလ်စကားတွေနားထောင်တယ်ငါခွင့်50ရဖို့ဆိုလွယ်တဲ့ကိစ္စမဟုတ်ဘူးဖြစ်တယ်ဘေးအရာကိုမဆိုအခုတင်ရလာရခလခရတယ်တင်1000ရတယ်ဆိုပါဆိုလာမဲ့လမှာ4000ရဖို့တင်ဘယ်လိုလုပ်ရမလဲစဉ်းစားကြည့်တာမန်ပုံစံနဲ့စဉ်းစားကြည့်အလောက်ကိုနှစ်ပြန်လုပ်ရတာဖြစ်တယ်မဟုတ်လားဟုတ်တယ်မလားဟုတ်တယ်ဒါမဲ့ကျမတို့ကဘာဖြစ်လဲဖယားတခင်ပေးတဲ့အစွမ်းစားကျမတို့မကြိုးစားချင်ဘူးလုံလဝရိယမရှိဘူးယနေ့ဖယားတခင်အစွမ်းစားပေးတာဒီအရာကိုကျမတို့အားစိုက်ထုတ်မှုမရှိဆိုယနေ့သင်ချန်ခဲ့တိုင်းတာဖြစ်တယ်ဒီကနေ့ကျမအားပေးချင်တာလုံလဝရိယရှိပါဒီမစီမရှိတဲ့သူတွေလုံလဝရိယကိုအားစိုက်ထုတ်ပါနေ့တိုင်းမှာသင်လှုပ်ဆောင်ပါဟာလေလုယာသင်ကိုဘယ်သူမှ push on လုပ်မှာမဟုတ်ဘူးကိုကိုကိုလုံလဝရိယစိုက်ထုတ်ဖို့လိုအပ်တယ်အာမင်ကျမရတယ်လို့ပဲအခုချိန်မှာဆီမလည်းကျမတို့နားမှာလည်းမရှိဘူး။နော်ကျမတို့ဘာဖြစ်လဲဆီမအလုပ်ပေးထားတာတော့ရှိတာပေါ့လေနော်။ဒါပေမဲ့ကိုယ်အိမ်မှာကိုနေရတယ်ရုံးမှာဆိုလည်းဘယ်သူမှကျမတို့လှုပ်လားမလှုပ်လားလည်းမမြင်တွားလားမတွားလား။ဒါပေမဲ့ကိုကိုကိုမောင်းနေရတာဖြစ်တယ်။ကိုကိုကိုလုံလဝရိယစိုက်ထုတ်ရဖြစ်တယ်။ခေါင်းဆောင်ဖြစ်ချင်ပို့ပြီးလုံလဝရိယရှိရမယ်။ဟာလေလုယာအာမင်လုံလဝရိယကတိတ်ကိုကျမတို့အတွက်အရေးကြီးတာဖြစ်တယ်။လက်ကဘာကြောင့်လို့ပန်းဝင်တာဆိုတော့ तू ကလုံလဝရိယရှိလို့ဖြစ်တယ်။ဒီနေ့ तू ကဘလောက်ပဲဝေးဝေးလေးဖြည်းဖြည်းမှန်မှန်တူတွားတာ။ဟုတ်လား။ तू ဘလောက်ပဲခီးဝေးဝေးဖြစ်လဲ။ဖြည်းဖြည်းမှန်မှန်တွားတာ။အေးဒီဖွဲ့တွေပန်းဝင်မဲ့သူတွေဖြစ်တယ်။ဟာလေလုယာ။အာမင်မမမကန်ကန်လုံလဝရိယသွားပါဖျားချောင်းပုံမှန်တက်ပါကျန်းစာပုံမှန်ဖတ်ပါစုကိုပုံမှန်တောင်းပါအားစိုက်ထုတ်ပါလုံလဝရိယကတင့်ကိုပန်းဝင်စေမှာဖြစ်တယ်အာမင်တင့်သူများလို့အများကြီးမလုံနိုင်လုံနိုင်တဲ့အရာကို continue လုပ်ပါအဲ့ကြောင့်မဆရာကြီးတွေကပြောတယ်ဘာဖြစ်လဲဆိုရင်ဖျားတကယ်ကျမတို့ကိုတဲ့နော်ဒီ ability ပေးထားတဲ့အရာကရက်တန့်ဖို့မဟုတ်တဲ့တိုးပွားဖွယ်အတွက်ဖြစ်တယ်တဲ့အဲ့ကျမတို့တိုးပွားလို့ပဲနဲ့ပုံမှန်ကျမတို့ကဘာဖြစ်လဲဆက်လုံနေဖို့လိုအပ်တာဖြစ်တယ်။ဟာတချို့ကပြောမယ်ဆရာတရားဟောတာတိတ်မကောင်းတော့လို့ပြောရင်လက်မလျှော့နဲ့စိတ်မပြတ်နဲ့ငါပိုကောင်းစူးစမ်းမယ်။လောက်ပါဆက်ဟောပါပိုကောင်းပြင်ပါ။အာမင်တရားဟောချက်များများနားထောင်ပါ။ဆက်တွားပါ။ဒါဆိုရင်ဒီနေ့တင်တေးပန်းဝင်မှာဖြစ်တယ်။လူတိုင်းကိုဖရားတကအချိန်ပေးထားတယ်ယုံကိုလည်းအချိန်ပေးထားတယ်လက်ကိုလည်းဖျားချိန်ပေးထားတယ်ယုံကခဏလေးနဲ့အချိန်မတွေ့မှရောက်နိုင်ဒေါ်ညာလဲသူကလမ်းမှာခဏခဏအိတ်နေတာလေဟိုတရားကိုဘာမှမရွေ့ပါဘူးဆိုမှဖြစ်လဲဟိုဟာတည့်မလားသူ့ကိုသူရမ်း proud ဖြစ်ပြီးသူမြောက်သွားပြီးမှသူကအဲ့လိုမျိုးနေတာအဲ့တော့လက်ကကျော်သွားတာဖြစ်တယ်သူမျက်စိလည်းဖွင့်ရောလက်ကရှေ့ရောက်နေအပင်တော့မှရောက်သွားတယ်ဟိုကရှာနေတာဒါပေမဲ့လက်ကဟိုပန်းဝင်နေ hallelujah အာမင်တင်ပုံမှန်တွိုင်းလေတင်ဟာကြော်တက်မှာဖြစ်တယ်ကျမမှာတငယ်ချင်းတွေအများကြီးရှိတယ်မြမပြီမှာကျမအကြောင်းတတော်ကကျမတငယ်ချင်းတွေအများကြီးပဲကျမတငယ်ချင်းတွေကျမထပ်အရန်တော်ကြတယ်ညင်လဲအရန်ကောင်းတာကြတယ်ဆယ်တန်းမှာဆိုရင်အားလုံးကဒီနေနဲ့ထွက်တာကျမတော့ဗာဒီမမပါဘူးဟုတ်လားအတငယ်ချင်းတွေဆိုရင်ပတ်စံရန်ရှိကြတာအရန်တော်ကြတယ်ရုပ်တွေလည်းတအားဖြောင်းကြတယ်ဒါပေမဲ့အခုချိန်မှာကျမပြင်ကြည့်ကျမကအရန်တော်တဲ့လူမဟုတ်ဒါပေမဲ့ကျမကလုံလဝရိယရှိတယ်ပုံမှန်လုပ်တယ်ပုံမှန်စူးစမ်းတယ်ပုံမှန်ပိုကောင်းအောင်လုပ်တယ်ကျမဘလုံးလာဝရီယာနဲ့တွိုင်းတွိုင်းနဲ့ကျမတအားလုံးကိုကြော်သက်သွားတာဖြစ်တယ်ဟာလေလုယာအခုချိန်မှာသူတို့ကျမပြောတာဟာမင်းတို့ချစ်ရအားကြရနော်တဲ့နင်အရင်လိုမဟုတ်တော့ဘူးဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေလုံလာဝရီယာကျမတို့အတွက်အရေးကြီးတာဖြစ်တယ်ဒီနေ့တိတ်ပံပညာရှင်တွေအားတဲ့ရှာဖွေတွေးရှိတဲ့ရဒီနေ့တိတ်ပံပညာရှင်ကပါကြောင့်လူတယောက်ကားတဲ့လုံလဝရိယရှိတဲ့အခါမှာတဲ့သူတင်ကြားတဲ့အရာသူတင်ယူတဲ့ဘာသာရက်နဲ့ပတ်သက်ပြီး၅နှစ်မှာတဲ့နှစ်ဆတော့အရာတွေကိုသူကရတယ်တဲ့မိတ်ဆွေဒီအခုချိန်မှာဂီတာတီးတာပဲဖြစ်ဖြစ်ဟင်းချက်တာပဲဖြစ်ဖြစ်မိတ်ကက်လောက်တာပဲဖြစ်ဖြစ်အချင်းချင်း
ဲ့ဒါကိုတဲ့ဒီဘာသာရက်ကတင်းအရင်တင်း intelligence ဖြစ်တဲ့လူရောမဟုတ်တင်းအရင် smart ဖြစ်တဲ့လူရောမဟုတ်ပေမဲ့လေသင်လုံးလာဝရိယရှိနေ9နှစ်လောက်တဲ့ခါမှာတဲ့အဲ့ဒီပညာအားလုံးရဲ့နှစတင်ကရတယ်တဲ့ဘာသာရက်ကိုနှစရသွားတယ်တဲ့အကြောင်းမိတ်ဆွေဒါလုံးလာဝရိယရှိုံနေတင်ဒီလောက်ရတယ်ဆိုမိတ်ဆွေတင်းနဲ့ကျမတို့ဖရားကဘိတ်လိုက်ထားပြီးတာဖြစ်တယ်ကျမတို့ဖရားကရွေးထားပြီးတာဖြစ်တယ်ဖျားရခဲ့ကျမတို့ပေးတဲ့ဉာဏ်ပညာဒီချက်ပေါ်ပြီးမြင်နိုင်တယ်။သိပ္ပံပညာရှင်တွေပြောထားတဲ့ပေါ်ပြီးကျမတို့ထူးခြားနိုင်တာဖြစ်တယ်။ထူးချွန်နိုင်တာဖြစ်တယ်။ဟာလေလုယာ။အာမင်။မိတ်ဆွေအားပေးခြင်းဒါကြောင့်မလို့ကျမတို့တည်ယူမှုတွေမရက်တက်ဖို့လိုအပ်တယ်။လုံလဝရီယာဆက်လက်ပြီးရှိနေဖို့လိုအပ်တာဖြစ်တယ်။ဟာလေလုယာ။အာမင်။ဒီနေ့ဒီမှာကျမပြောပြခြင်းနဲ့လုံလဝရီယာမရှိတဲ့သူနဲ့လုံလဝရီယာရှိတဲ့သူနဲ့အဲ့လိုကွာခြားတာဖြစ်တယ်။မိတ်ဆွေလုံလဝရီယာကိုအမြဲတမ်းလှုပ်ဆောင်ဖို့လို့ကျမ်းစာကျမတို့သူကဆက်ဖတ်ကြည့်အောင်။ကျမ်းစာဖတ်စီခြင်း ਨੇ ဒီအနေနဲ့ပတ်သက်ပြီးလုံလဝရိယနဲ့ပတ်သက်ပြီးမှကျမတို့ကျမ်းစာဖတ်ကြည့်ရအောင်တုတ်တန်ခန်းကြီး30အငယ်4တုတ်တန်ခန်းကြီး30အငယ်4ကျွန်တော်တို့ဖတ်ကြတင်းနဲ့သုံးပြီးတော့သူဒီဆင်းရဲခြင်း ਨੇ လုံလဝရိယရှိတော့သူဒီကြွယ်ဝခြင်းတို့ရောက်တတ်၏ဟာလေလုယာအာမင်ဒီမှာကျမ်းစာရေးပေးတော်သူတွေစည်ရဲ့ချင်းနဲ့လုံလဝရိယရှိတော်သူတွေကြွယ်ဝချင်းတို့ရောက်တည်းတဲ့မိတ်ဆွေလုံလဝရိယရှိတဲ့သူကအမြဲတမ်းကြွယ်ဝတာဖြစ်တယ်မိတ်ဆွေတင်မကြွယ်ဝသေးတာလုံလဝရိယမရှိသေးလို့ဖြစ်တယ်လုံလဝရိယတာထဲလိုက်တင်လုံးဝပြောင်းသွားလိမ့်မယ်ကောင်းကြီးတွေပြောင်းသွားလိမ့်မယ်ဘိတ်တိတ်ချင်းတွေပြောင်းသွားလိမ့်မယ်ဟာလေလုယာအာမင်ယနေ့ယနေ့တင်ဟာတာမယ်လူမဟုတ်ထူးခြားတဲ့သူဖြစ်လာမယ်လုံးလာဝရရာရှိချင်ရင်တင်ရ powerful ဖြစ်လာမယ် hallelujah အမေလုံးလာဝရရရှိရသူကခွန်ဆောင်စရာမလို့သူကစိုးစံမဲ့သူဖြစ်တယ်အုပ်ချုပ်မဲ့သူတွေဖြစ်တယ်အမေဒါကြောင့်မိတ်ဆွေကျမတို့တင်တဲ့ရင်လုံးလာဝရရရှိဖို့လိုအပ်တယ်နောက်ဆုံးတစ်ခုကတော့ပါလဲဆိုရင်ရင်ကျန်းစာမှာအခွက်30မှာနော်အဲခဏတော့ကျမ30ပြောထားတယ်နော် oh sorry အခွက်50မှာအခွက်50ကိုကျမတို့ရချင်ဆိုနံပါတ်1ကကျမတို့ဘာဖြစ်လဲကိုယ့်ရဲ့စုဂျေစုကောင်းကောင်းတည်ဖို့လိုအပ်တယ်ပြီးတော့အကြံပေးပုတ်ကိုကျမတို့ဘာမှရှိဖို့လိုအပ်တယ်နံပါတ်3အချက်ကပါလဲဆိုကျမတို့လုံလဝရိယရှိဖို့လိုအပ်တယ်အာမင်အဲ့ဒါမမအခွက်20ရတယ်လို့ရှုဖျားတကယ်ဘာဖြစ်လို့ချို့လူတွေအခွက်20ပဲပေးရလဲအဲ့ဒါမိကုန်ပြတ်တယ်ဟုတ်တယ်မလားဟဲ့လို့အခွက်20ပဲပေးရလဲဖျားတကယ်လဲ50နဲ့30ပဲခွဲခွဲဘာလို့20ဆိုတာကြားမှာကြီးဘာဖြစ်လို့ပေးရလဲအချို့တွေကလုတ်တော့လုတ်တယ်ဒါပေမဲ့ extra word မလုပ်လို့နားလည်လားမသိဘူးနော် extra မလုပ်လို့တချို့ကအလုပ်ဆိုတမယိုးကြပဲလုပ်တယ်ဒါပေမဲ့ extra ဘတော့မလုပ်အဲ့လူတွေကအခွက်20ပဲရတဲ့သူဖြစ်တယ်ရှင်းလားမသိဘူးနော် तू ကလည်းအခွက်20မှာ20တော့ပြန်ရတယ်လေဒါပေမဲ့ तू ကဘယ်လိုမျိုးလဲဆိုတော့အလုပ်တစ်ခုပဲ तू ကပုံမှန်တမယိုးကြတာပဲလုပ်တာမနေ့ကလည်းဒီလိုဒီနေ့လည်းဒီလိုမနေ့ကလည်းဒီလိုပုံများဖို့ तू မှာစိတ်ကူးမရှိဘူးပုံလုပ်ဖို့ तू မှာစိတ်ကူးမရှိဘူးဟလာသူတော့အလောက်မှာပဲသူကျင်းနေတဲ့အမျိုးအစားဖြစ်တယ်ဒီထဲမှာမပေါအောင်ဟာလေလုယာဟာလေလုယာဒီထဲမှာဒီထဲကလူကအများနဲ့ပို့ချင်တယ် extra basically extra low ချင်တယ်ဆိုကိုကိုရ extra တွားဖို့လိုတယ်အလောလောတဲ့အချိန်မှာတမယိုးချမလုပ်နဲ့ဒီထက်ငါပို့လို့ပို့ကောင်းအောင်လုပ်မယ်ကျမအုံနောက်ထဲမှာအများနဲ့တွေးတဲ့အရာကဘာလဲမနေ့ကငါဒီလောက်နော်တရားဟုတ်ချက်ကောင်းဒီနေ့ငါပို့ကောင်းအောင်ပို့ဆက်ကမယ်ဟာလေလုယာအာမင်အရင်လာငါတို့ဝင်ဝေးဒီလောက်လေးဒီလောက်မှာငါပို့ရပွဲငါပို့ဆက်ကမယ်ပို့ပေးကမယ်ပို့ပြီးမှစွန့်ချဲမယ်ပို့ပြီးမှမျိုးစေ့ဆိုင်မယ်ဟာလေလုယာအာမင်ယနေ့မိတ်ဆွေ extra လောက်ပါ20ပဲရတဲ့ तू ကတမယိုးကြပုံမှန်ပဲလုပ်တယ် तू ကမလုပ်တာတော့မဟုတ်လုပ်တယ် he's a normal person ယနေ့ extra word လောက်ပါကျန်းစာထဲမှာရေဘက်ခါဆိုရမျိုးတမီးက तू ကနော်ပြောမယ်ဆိုအရန်ကိုပြော extra လုပ်တဲ့ तू ဖြစ်တယ်ဒါကြောင့်ဖျားကဲဒီမျိုးတမီးရွေးတာရေဘက်ခေါင်းအဲတင်းနေချမလို့တရထဲမှာလဲ extra လောက်တက်တဲ့သူဖြစ်ပါစေအပိုကောင်းကြီးလို့ချင်အပိုကိုတော့စိုက်လေအာမင်လူတွေကကောင်းကြီးတော့အများကြီးလို့ချင်တယ်ဒါပေမဲ့စိုက်တဲ့အချိန်မှာလက်တုံနေတာဟလားမလုံးနဲ့ကျမတို့ဘာလို့ရမလဲဖျားစကားကြားရင်ကျမတို့လုတ်ပါမိတ်ဆွေတင်ဖျားကိုပေးလိုက်တဲ့ပတ်စံကလေတင်တယ်ဟာငါဒီနေ့အများကြီးပေးလိုက်ပြီပဲမိတ်ဆွေအော်တချို့တွေကအများကြီးပြင်ဖျားကြီးအများကြီးပြန်ရမှာပါတချို့တွေကပေးလိုက်တဲ့ခါမှလေးစဉ်းစားဟာငါပစံကုံသွားပြီငါပစံမဟုတ်ဖျားစီမှာလက်တွေအများကြီးရှိတယ်ပြောကြအောင်ငါဖျားမှာလက်တွေအများကြီးရှိတယ်ဟာလေလုယာအာမင်ကျမတို့ဖျားကြီးလက်အများကြီးရှိတဲ့ဖျားကြီးဖြစ်တယ်
အကြမ်းမလို့ဟိုဟိုရုတ်ထုလက်အများကြီးပြောတာမဟုတ်ဘူးနော်ဟိုဟိုဟိုတခြားလူတွေဖျားရဲ့လက်အများကြီးပြောတာမဟုတ်ဘူးပြောချင်တာတင်ရတော့ဒီဒီစီမမျိုးစီဆဲလိုက်တာဒါမဲ့တင်ကိုပြန်ပြီးဖျားရကြီးပြန်ပေးချင်နိုင်ငံတီးတီးရနဲ့ရောက်လာတာဖြစ်တယ်နေရာတီးတီးရနဲ့ပြန်ရောက်လာတာဖြစ်တယ်ဟိုတယောက်ကပေးလိုက်ဒီတယောက်ကပေးလိုက်ဟိုတယောက်ကပေးလိုက်ဒီတယောက်ကပေးလိုက်ဟာလေလုယအဲ့ဒါကိုပြောချင်တာဖြစ်တယ်ဟာလေလုယ extra what လုပ်ပါပြောကြအောင်ငါဒီနေ့ဒီစ extra word ပဲအာမင်အပေါ်လို့ပါအာမင်ဒီနေ့တခုမှပဲခြေနေတယ် home set တခုဆိုတခုပဲအေးရင်းကိုတစ္ဆာရှိတာတခုမှတော့ပပစတစ္ဆာရှိတာ2023လဲ home set တခုပဲ2022လဲ home set တခုပဲဟာပြီးခဲ့နှစ်လဲလူ30ပဲဒီနေ့လဲ30ပဲအဲ့ဒါ20ခွဲရတယ်ဖွဲ့တယ်ဒီတိုင်းမှမရှိဘူး hallelujahYouTube မှာပါတဲ့လူလည်းမရှိဘူး hallelujah အပြင်ကလူတွေ hallelujah အမေတဆယ်ဖွဲ့တွေရတော့ပါဆိုပြင်းလို့နောက်ဆုံးတဆယ်ဖွဲ့တွေတော့တိတ်အကြောင်းတိတ်မပြောချင်ပြင်းတဲ့အကြောင်းတိတ်စိတ်မဝင်စားအမေပြင်းတဲ့လူအကြောင်းကျွန်တော်တိတ်မပြောတော့အမေပြင်းတဲ့လူတွေဘုဒ္ဓစီသွားရမလဲပြုတ်စိတ်စီသွားပါအမေပြုတ်စိတ်ကတင်ပေးလိုက်မယ် hallelujah အခုတဆယ်ပဲရတဲ့သူကသွားပြီးမှဖုံးထားတယ်လေမြုပ်ထားတယ်ပြားရခင်ကပြလာပြောတယ်နင်ပါပြလို့ပုံပုံထားတာလေနင်မလုတဲ့သူမြောက်အဲ့လေတဲ့လုတဲ့တဲ့သူဒုတ်ခိုင်းမလာဘူးလို့နင်ပုံတာဖျားရခင်ဆူတယ်တည့်ရဖျားရခင်လာရင်တင့်ကိုလည်းဖျားရခင်စစ်မယ်ငါပေးထားတဲ့ဆုကျေးဇူးတွေနင်ဘလို့တုံးတာလဲပြဝမ်းမြောက်စရာသတင်းတွေပဲကြားချင်တယ်ဟူးဟာလေလုယာဖျားစစ်တင့်ကိုတောင်းတဲ့ချိန်မှာဖျားရခင်ကိုတော့ပေးတာ50ဒီမှာကဘီလီယံနဲ့ဟာလေလုယာအာမင်ဖျားရခင်ကျွန်တော်ပေးတာဆုကျေးဇူးဒီမှာထရီလီယံနဲ့ကျွန်တော်တို့ပေါ်အောင်လှုပ်ထားတယ် hallelujah သတင်းကောင်းမပေးပါကျွန်မဆီမဆာတော့ဖုန်းခေါ်တယ်ဆီမလူတွေတိုးပွားလာတယ်ဒီကဆီမဖျားချက်မှလူတွေပုံများလာတယ် hallelujah ကျွန်မသတင်းကောင်းပေးတာဖြစ်တယ်မိတ်ဆွေတင်ဟာတင်ရဲ့သခင်ကိုသတင်းကောင်းပေးရလို့ဖြစ်ပါစေဖျားကိုသတင်းကောင်းပေးရလို့ဖြစ်ပါစေအခွက်တစ်ဆယ်လို့ပုံထားတယ်လို့ကငပြင်းနေဒီထဲမှာမပါဘူးပြင်းတဲ့လူတွေပြုတ်ဆိတ်စီသွားပါအာမင်ပြုတ်ဆိတ်စီကနေတင်ယူပါပြုတ်ဆိတ်တွေကသခင်မရှိဘူးဟုတ်လားတင်မိမဲ့သူမရှိအောင်မှသူတို့ကနွေကာလမှာအလုတ်ကိုကြိုးကြိုးဆဆလုပ်တဲ့ဖွဲ့တွေဖြစ်တယ်။မိုးတွင်းနဲ့စောင်းတဲ့မှာအေးစင်းနပ်ဖို့ဖြစ်တယ်။အေးစစ်စားဖို့ဇိန်ခံဖို့ကျမတို့လည်းဒါယေရှုအခုချိန်မှာလုပ်နေတာယေရှုစိုက်ပျိုးနေတာ။ဟာလေလုယာအခုတင်ဆက်ကနေတာလာမယ့်ငါးနှစ်စင်းနဲ့မှာတင်ဟာ See you at the top ဟာလေလုယာထိတ်ဆုံးမှာရောက်လာမယ့်သူတွေဖြစ်တယ်တေကူဆိုင်နေရတေကူအားဆိုင်တို့ရလကားမို့ငလာမဲ့ငါးနှစ်ဆယ်နှစ်မှာတင်ရရမဲ့ရတယ်ဖြစ်တယ်တင်အပ်ပြသူများတွေကောင်းချီးရမှာဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေယင်းတင်အပ်ပြချားလို့ကောင်းချီးရပါစေဆင်မဆရာပြောတာကျမယမ်းခွာရတယ်ဆင်မမြဲပြတော့ကျမရဲကျမပဲကောင်းချီးရတာမကြိုက်ဘူးတဲ့ကျမသူများကိုကောင်းချီးရပေးတဲ့လူပဲဖြစ်ချင်တယ်တဲ့အာမင်ကျမတို့အဲ့လိုမျိုးစိတ်ကိုမွေးပွားမွေးရမယ်ဆီမအမြဲတမ်းပြောတယ်ကျမကသူများအိမ်မက်တွေကိုတဲ့နော်ကျမအိမ်မက်ကိုလူတွေအကောင့်ထဲလာပေါ်ပြီးပြလာဖြည့်ပေးတာမလို့ချင်ဘူးတဲ့သူများအိမ်မက်တွေကိုဖြည့်ပေးရလို့ဖြစ်ချင်တယ်တဲ့အဲ့ဒီနေရာကိုသွားဖို့ရင်အတွက်ဆန္ဒရှိဖို့လိုအပ်တယ်ကျမတို့အပြည့်ချားလူတွေကောင်းချီးရပါစေဟာလေလုယာအမေတမရှိညီကောင်မောင်မတွေလည်းယနေ့ဘာလို့ရမလဲကျမတို့လုံလဝရရှိဖို့လိုအပ်တယ်လုံလဝရရှိတယ်ဆိုတာအတုံခွန်ဆိုင်ပုံမှန်ဆက်လုပ်နေခြင်းဖြစ်တယ်သူများတွေဘာတွေပြောပြောဟာမင်းတို့ဟုံးစဲမှာတော့စက္ကစီအမလို့ဟောဖြစ်တယ်ညီအဖြစ်တယ်ဖြစ်နိုင်မှာမဟုတ်နားမထောင်နဲ့လောက်ဆရာရှိတာလောက်အာမင်ကကျမ channel ပိတ်ထားတယ်တခြားလူပြောတာကျမဘယ်တော့နားမထောင်ကျမခေါင်းဆောင်ပြောရင်နားထောင်တယ်ဒါပဲကြိုက်ကြိုက်မကြိုက်ကြိုက်ကဘလူးကကယူမဆိုင်ကိုထမင်းကိုစာယူမှုတော်ဆောင်တာ hallelujah အာမင်မိတ်ဆွေယနေ့တင်းတာလည်းပြတ်သားဖို့လိုတယ်ဟိုတယောက်ကဖိအားပေးလို့ဒီတယောက်ကဖိအားပေးလို့အဲ့ဘေးကလူစကားတိတ်နားမထောင်နဲ့ဖယားလူပါပြောလဲဖယားပါပြောအဲ့ဟိုဇောက်ချပြီးလို့ပါဟာလေလုယာကျမရဲ့တက်တာတွေပဲလို့ပဲအခုကျမတို့ဓမ္မမတ်မှာအခု home stay စတာဟာယောဂဖြစ်တယ်နော်ဟိုကဖြစ်တယ်ဒီကဖြစ်တယ်ဘယ်သူပြောပြောကျမသွားတာပဲအာမင်တစ္ဆာရှိလောက်တာပဲအာမင်ဖယားတကယ်ကောင်းချီးပေးတာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေအားပေးခြင်းနဲ့မပြင်းဖို့လိုအပ်တယ်အာမင်ကိုပြောငါဘယ်တော့မှမပြင်းဘူးကဲကျန်းစာလေးနှစ်ပိုက်ဖတ်ပြီးကျွန်တော်တို့ဆုံးတက်မယ်အာမင်ကျန်းစာနှစ်ပိုက်ဖတ်ပြီးကျွန်တော်တို့ဆုံးတက်မယ်နှစ်ပိုက်သုံးပိုက်ပေါ့နော်အဲ့ပြင်းတဲ့အရာတဲ့လူနဲ့ပတ်သက်ပြီးမှနည်းနည်းဖတ်ကြည့်အောင်ဘာဖြစ်တည်သွားအောင်လို့လေနော်ဟာလေလုယာအာမင်တချို့ကဖျားကြောင်းလာဖို့တောင်ပြေးတယ်ဒီလူတွေကတော့တော်တော်လေးဆိုးပြီက
ျမလေးဆုတောင်းပေးတယ်ဒီကလူတွေလေတကယ်ကားခါတွေဖျားခင်ကဘီဟိုပါပြန်ပြီးမှဆက်ပေးလိုက်မယ်အာမင်ယနေ့သင်ဖျားအတွက်ကုန်ကြခဲ့တဲ့ရဖျားပြန်ဆက်ပေးမယ်မျက်ရည်နဲ့မျိုးစေ့စိုက်တဲ့သူကိုသင်မျက်ရည်ကြားတဲ့အထိဖျားကောင်းချီးပေးလိုက်မယ်ဟာလေလုယာမျက်စေ့မိတ်ဆွေမျက်ရည်ကြပြီးစိုက်ဘူးလားမစိုက်ဘူးစိုက်လိုက်မြေကြီးကြောက်ဖရားတင့်ပြန်ကောင်းချီးပေးရောက်လာမယ်ဟာလေလုယာအာမင်โอเคဒီညမှာကျွန်မဆက်ပြီးမှဖတ်ကြည့်ရအောင်ကျွန်တော်တို့ဒီညမှာเนาะစံစာတွေတော့အများကြီးရှိရဟဟလာအဲ့ဆိုတော့ကျွန်မစံစာနောက်ထပ်တစ်ပိုက်ကိုဖတ်စီခြင်း ਨੇ ဆက်လက်တုတ်တန်ချမ်းခိုင်း10ငွေငါတုတ်တန်ခန်းကြီး10ငွေငါမှာရေးထားတယ်အတီးတီးတော့ချိန်၌တိမ့်ယူတော့သူဒီပညာရှိတော့တားဖြီစပားရိပ်ရာကာလနဲ့အိတ်သက်တော့သူမူကအရှက်ကွဲသက်တော့တားဖြီဒီမှာပြောချင်တယ်ပေါ့ကာလနဲ့အလုံးမလုံးတက်တဲ့သူတွေပြင်းတဲ့သူတွေအဲကြောင့်မလို့မအိပ်ရဘူးလို့ကျမပြောတာမဟုတ်ဘူးနော်ကျမလည်းအိပ်တာရမ်းကြိုက်တယ်ကျမနဲ့သူလည်းလူဘယ်နှယောက်ရှိလဲအဲအလုံးလက်ထောင်တယ်ဟာလေလုယာအာမင်ကျမတို့ကတော့အိပ်တာကြိုက်တယ်ဒါပေမဲ့ကျမပြောအလုံးချွတ်မအိပ်ရဘူးလုံးစရာရှိရကိုလုံးရမယ်အာမင်ဒီနေ့ကျမတို့စူးစားဖို့လိုအပ်တာဖြစ်တယ်တချို့တွေကဘာမှမစူးစားဘူးအတွေးခေါ်လဲကျမတို့ခေါင်းဆောင်တွေကပြောတယ်လေနော်နှစကောင်းကြီးလို့ချင်တယ်နှစနဲ့ဆိုင်တဲ့အလုတ်ကိုလုပ်ရလားတဲ့ဖះမပေးချင်တာမဟုတ်တင်မလုပ်လို့မရတာအာမင်ဒီကောင်းကြီးတကယ်လို့ချင်တကယ်အမှန်ကန်လုပ်ကြည့်ဖះမပေးပဲမနေဘူးဖះကကျမတို့ဖះကစီနေတယ်ဖះမဟုတ်ကျမတို့ဖះရက်ရောတယ်ဖះအာမင်ယနေ့တင်လုပ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်နောက်ထပ်ကျမတို့ဖန်ကြည့်အောင်ယနေ့ပုတ်တန်ခန်းကြီးစနစ်အငွေ24ပုတ်တန်ခန်းကြီးစနစ်အငွေ24ကိုကျမတို့ဖတ်ရအောင်တင်းနှစ်3လုံးလာဝရီယာပြူတော်တူဒီအစိုးရတည်းပြီးတော်တူမူကအခွန်ပေးရည်တဲ့နောက်တစ်ခါပြန်ဖတ်ရအောင်တင်းနေတော့လုံးလာဝရီယာပြူတော်တူဒီအစိုးရတည်းပြီးတော်တူမူကအခွန်ပေးရည်တဲ့မိတ်ဆွေအခွန်ပေးရမယ်နော်ပြင်းတဲ့လူတွေခွန်ပေးရမယ်လုံးလာဝရီယာတို့တော့အုပ်ဆိုးရမယ်နိုင်ငံဒီမှာကြီးလိုက်လေလူဝင်ကြီးတို့လူကြီးတို့ဆိုရင်တို့အခွန်ပေးစရာလို့လားမလိုဘူးဘာကြောင့်လဲသူတို့ကသူတို့ကိုယ်တိုင်ကအခွန်ပေးဖို့ရတဲ့လုံနေရလူလေအခွန်အားလုံးလာပေးဖို့သူတို့ကတာဝန်ယူထားတယ်ဖြစ်လို့သူတို့ခွန်ပေးစရာမလိုပြင်းတဲ့လူကခွန်ပေးရတာဖြစ်တယ်အဲ့မိတ်ဆွေအခွန်မပေးချင်မပြင်းပါနဲ့ဟာလေလုယာအုပ်ဆိုးတဲ့သူဖြစ်ပါစေကျမတို့ကအုပ်ဆိုးတဲ့အစိုးပိုင်နေဆိုရင်သူများတွေကျမတို့ခွန်လာပေးမယ်ပြင်းတဲ့လူတွေလာပေးရမယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေမပြင်းဖို့ရတဲ့ဖျားတကယ်လို့ရှိရင်အဲ့ဒီဆဲခွက်ပဲရှိတဲ့လူကပြင်းလို့ဖြစ်တယ်အေးချင်းမရှိလို့မဟုတ်ဖះမပေးလို့လည်းမဟုတ်စုချီစုလည်းဖះပေးတာပဲကြည့်လေတစ်ဆယ်ပေးတယ်ဆိုကြရနေတော့ဖះကပေးတာပဲလေအဲ့တော့တိုးပွားအောင်မလုပ်တာတော့သူ့ပြဿနာပဲဟုတ်လားအဲ့ဆိုတော့မိတ်ဆွေအားပေးချင်တယ်ပြင်းတဲ့လူကအမြဲတမ်းကြံခဲ့မှာဖြစ်တယ်အာမင်နောက်ဆုံးကျဆာတပိုက်ကိုကျွန်တော်တို့ဖတ်ကြည့်အောင်ယနေ့တုတ်တာခန်းကြီး20အငယ်လေးတုတ်တာခန်းကြီး20အငယ်လေးကိုကျွန်တော်တို့ကြည့်အောင်တင်းနဲ့သုံးချမ်းတော့ကြောင့်ပြည့်တော်တူဒီလည်းမလုပ်လို့ထို့ကြောင့်စပားရိပ်ရာကာလာတဲ့သူတစ်ပါးကိုတောင်းတော်လဲမရရကြည့်ပြင်းတဲ့သူကဘာဖြစ်လဲပြင်းတယ်ပြင်းတဲ့ကြောင့်မို့သူကဘယ်လဲအမြဲတမ်းအကြောင်းပြချက်ပေးတယ်ဖျားကြောင်းလာရမှာဟုတ်လားအယံဝေးလို့ဖျားကြောင်းလာအချိန်မရှိလို့တော့တချို့ကတော့တကယ်ဟိုအလုတ်ထဲမှာမပြေလူလည်းရှိနော်တကယ်ရှိမှာပါအဲ့လူတော့ကျွန်မပြောတာမဟုတ်အချို့တွေကရစ်အခွင့်ရရရဲ့ဒါနဲ့ဖះနဲ့ပတ်သက်ပြီးမှ seriously မရှိဘူးအဖိုးကမပေးချင်ဘူးဖះကြောင့်မလာချင်တာလဲဒါပြင်းတာလဲပါတယ်လေဟုတ်တယ်မလားအဲဆိုတော့မပြင်းဖို့ရင်အတွက်လိုအပ်တာဖြစ်တယ် hallelujah amen ဒီဒီမှာပြင်းတဲ့သူကအကြောင်းပြချက်ပြီးချဲလို့တဲ့ချဲလို့လေသွားမလုပ်တာတဲ့ချဲလို့တဲ့အဲ့ဒါဆိုရင်ဘိုက်ဆိုင်မစားနဲ့လေအမှပြောထားတယ်လာတောင်းရင်မပေးဘူးတဲ့ပိုက်စားတဲ့ကချမ်းလို့ပိုက်မစားဘူးဆိုတာရှိလို့လားမရှိပါဘူးဟုတ်တယ်မလားပိုက်စားလဲဩချမ်းလဲပိုက်မစားတတ်ဘူးလားစားတယ်လေအဲ့မရှိညကမှမအပစ်တင်နေချမရတာမပြင်းဤဖို့ရန်အတွက်လိုအပ်တယ်ပြီးရဲ့လူကိုဖရားတခင်ကဘတော်မှဥစ္စာမအပ်ပါဘူးအဲ့ဒီဆယ်ခွက်ပဲရှိရဲ့လူစီကနေဥစ္စာယူပြီးမှဖရားတခင်ကဘာလို့လဲအခွက်50ရှိရဲ့လူပေးလိုက်တာဖြစ်တယ်ဘာဖြစ်လို့ဖရားတခင်ကပြောင်းပေးလိုက်တာလဲဤတဲ့50ရှိတော့လုံလို့ဖြစ်တယ်မိတ်ဆွေတင်လဲစီးပွားရေးတမားဖြစ်တင်လဲခေါင်းဆောင်တယောက်ဖြစ်ယနေ့တကယ်ကျွန်တော်လူတွေကိုရှာတဲ့အခါမှာဘယ်လိုမျိုးလူတွေအဲ့လေရှိတယ်တကယ်အမျက်ပြန်ရမယ့်လူပဲမလုပ်ခိုင်းဘူးလားလုပ်ခိုင်းတယ်အမျက်ပြန်ရနိုင်တဲ့လူတွေပြောမယ်ဆိုရင်ဘယ်လိုမျိုးအစွမ်းအစရှိတဲ့လူပဲအတ္တာဖြစ်တယ်အကျွန်တော်တို့လည်းတတတာချင်းမှာလဲဖခင်ကအဲ့လိုမျိုးညားမှာတင်ပြီးကျွန်တော်တို့လည်းဒီဟာကိုအသုံးချရမယ်အာမင်အဲ့ကျွန်တော်တို့ဒီမှာရှိရညီကောင်မောင်မှာပြောပြပါစေအခွက်50ဖခင်အဲ့50ရအောင်ပြန်လုပ်ရအောင်
တယောက်နဲ့တယောက်ဖះကျွန်တော်ပေးထားတယ်ကာလရှိတယ်အဲ့ဒီကာလမှာတရက်ဖះတင့်ကိုပြန်တောင်းလိုက်မယ်ငါနှစ်ကိုပေးထားတဲ့အခွက်50ငါနှစ်ကိုပေးထားအခွက်20ဘမလဲဘလောက်ရပြီလဲကျွန်တော်ဖြေရအောင်ဟာလေလုယာသခင်ကိုကျွန်တော်ဝမ်းမြောက်စရာတည်င်းကိုပေးရအောင်အာမင်ဖះသခင်ကိုရောပေးထားတဲ့50ကျွန်တော်50ပြန်ပေးပါတယ်ဟာလေလုယာအာမင်ပြန်ပြီးကျွန်တော်တို့ဘုရားသခင်အဲ့လိုရတဲ့သူဖြစ်ပါစေအာမင်အဲ့ကုံတွယ်တဲ့အခါမှာအရေးကြီးတဲ့အရာဖြစ်ပါတယ်ကုံတွယ်တဲ့အခါမှာအရေးကြီးကျွန်တော်တို့ဆုဂျေစုကိုသိပါကိုဆုဂျေစုမဟုတ်ဘဲနဲ့တွားပြီးအလုပ်လုပ်တဲ့အခါမှာကျွန်တော်တို့ပြဿနာတွေပဲကြုံမှာဖြစ်တယ်အာမင်ကျွန်မလည်းအမှုတော်ဆောင်ဆာဘုရားခေါ်တဲ့အခါမှာကျွန်မဆုံးဖြတ်တယ်ငါဘုရားကြီးကငါ့အမှုတော်ဆောင်ဖို့ခေါ်တာငါတခြားရှောက်မလုပ်တော့တခြားရှောက်လို့လည်းအောင်မြင်မှာမဟုတ်ဘဲဆိုဘုရားခင်ခေါ်ခြင်းမရှိလို့ဖြစ်တယ်ဘုရားကအပြင်မှာငါ့ကိုဆုဂျေစုပေးထားမှာမဟုတ်ဘုရားအတွက်လုပ်ဖို့ငါ့ကိုဘုရားခင်ကဆုဂျေစုပေးထားဖြစ်ဒါကြောင့်ငါဒီကြမှာအားစိုက်ထုတ်မယ်ကျမဆုံးဖြတ်ချက်ချတာဖြစ်တယ်။နံပါတ်1ကကျမပဲ။ယနေ့ကျမတို့အကြံပေးပုံကိုရှိဖို့လိုအပ်တယ်။အကြံပေးပုံကတင့်ဘဝကိုကောင်းချီးမင်္ဂလာဖြစ်စေမှာဖြစ်တယ်။တင့်ကိုဖရားတခင်တင့်ကိုအကြံပေးနိုင်တယ်။ဖရားရဲ့လူဖရားတခင်ကျအကြံပေးနိုင်တယ်။ယနေ့အကြံပေးပုံကိုရှိပါစေ။တင့်ဘက်ကနေအမြဲတမ်းစပါ။အာမင်။နောက်ဆုံးတစ်ခွပါလေ။လုံလဝိရရှိဖို့လိုအပ်တယ်။ဟာလေလုယာ။လုံလဝိရမရှိရင်ယနေ့တင့်ပြင်းတဲ့အတွက်ကြောင့်မလို့တင့်ယနေ့မစားရဘူးပြင်းတဲ့တကြောင်မလို့လူအင်စနာနေမဖြစ်ရတချို့တွေကလေပြင်းတဲ့ကြောင်လေဘာလို့ဘာပဲတောင်းတဘာမှမရအောင်ကျန်းစာတစ်ပိုက်မှရှိတယ်ပြင်းတဲ့သူကလေဘာပဲတောင်းတမရဘူးတဲ့တင် iPhone တောင်းတလည်းရမှာမဟုတ်ဘူးဆိုတင်ပြင်းလို့ဟုတ်လားမလေးရှားမှာအားလုံးအလုံးလုံးတာတကယ်တော့လူတိုင်းဝယ်နိုင်တယ်လူတိုင်းတုံးနိုင်တယ်ပြင်းအလုံးမလုံးတဲ့ခါမှာပတ်ဆက်မရှိပတ်ဆက်မရှိမဝယ်နိုင်ဘူးမိတ်ဆွေပြင်းတဲ့လူကဘာပဲတောင်းတမရနိုင်ဘူးယနေ့လုံလဝရိယရှိတဲ့သူကယနေ့တောင်းတရအားလုံးကိုပိုင်ဆိုင်နိုင်မှာဖြစ်တယ်လုံးလာဝရီယာရှိတဲ့အိမ်လဲဝယ်နိုင်မယ်ခြံလဲဝယ်နိုင်မယ်ဒီနေ့စူးစမ်းဖို့လိုအပ်တယ်ဆူတောင်းချင်းမှာအားကြီးဖို့လိုအပ်တယ်အာမင်ကျွန်내အရာအများကြီးတော့ရှိရပါဘောဒါပေမဲ့ဒီနေ့မှာကျွန်မတို့ဖခင်ခင်ဒီသုံးချက်ကိုပြောခိုင်းလို့ဖြစ်တယ်အဲ့တော့ကျွန်မတို့ဘာလို့ရမလုံးလာဝရီယာရှိအောင်အာမင်လုံးရမယ့်အရာမှာအားစိုက်ထုတ်ပြီးကျွန်မတို့လုပ်ရအောင်ဒီနေ့အခွက်20လိုပဲ normal walk ပဲမလုပ်ပါနဲ့ extra walk လုပ်ပါလို့ကျွန်မပြောပြချင်တယ်နောက်ဆိုပြင်းတဲ့လူမဖြစ်ပါစေနဲ့ပြင်းတဲ့လူကအမြဲတမ်းသုံးသွားတာဖြစ်တယ်မိတ်ဆွေပြင်းတဲ့လူမဟုတ်ကျွန်တော်လုံလဝရိယရှိတော်သူဖြစ်ရအောင်ဟာလေလုယာအာမင်